ဒီသာသနာတော်တက္ကရာ2368ခုကောဇာတက္ကရာ1386ခုအယုံလာဆန်း9ရက်နေ့17ရက်6လ2024ဟင်္ဂါနေ့မြမစံတော်ချိန်9နာရီခွဲမင်္ဂလာရှိတဲ့နောက်နေ့ချင်းခင်းအချိန်မှာရစီနိုင်ငံကွမ်တမ်မာဖောင်ဒေးရှင်းမိသားစုဖောင်တို့ကဆင်ကျင်ပါအပ်သောဓမ္မတပင်မှာဒီနေ့အားလုံးသောဓမ္မပေါင်းသူတို့ကောင်းတို့အတွက်ဒီတကတော်မှာလာတဲ့သမထဝိပဿနာရှင်းစဉ်ဆိုင်ရာတရားဓမ္မတွေကိုသိစေရာရှင်းစေရာတရားဓမ္မတွေကိုဟောပြောပေးဖို့အားထုတ်ထားပါတယ်ဒီတရားတော်ကိုမဟောကြမနာကြမီဘုရားတော်ပန်းရှင်ဖြစ်တော်မူတဲ့ဘုရားရှင်ကိုဥစွာပထမစကုကာရဝပြုပါမယ်အဲဒါကြောင့်ဘုရားရှင်ရဲ့ကုန်းတော်ကျေးဇူးတော်ကိုအာယုံပြုပြီးတော့ဘုရားရှင်ကိုဘုရားရှင်ရဲ့ကုန်းတော်ကိုအာယုံပြုလိုက်ကြရအောင်အရဟတောတထောင်းငါယာကိလေသာယန္တုတို့မှာကင်တော်မူတဗ္ဗေထသောအရဟတောတထောင်းငါယာကိလေသာယန္တုတို့ကိုအောင်တော်မူနိုင်တော်မူတတ်တော်မူတဗ္ဗေထသောအရဟတောလူမင်းနတ်မင်းမြမမင်းတို့ဤလူတန်းဘွေရာပစ္စည်းလေးပြာနှင့်တကားအယုအသေးပြုခြင်းအလေးအမြတ်ပြုခြင်းမိဝဲခြင်းစည်းကပ်ခြင်းအာကိုအာထပြုခြင်းတို့ကိုခံတော်မူတတ်ပါ၏ထာသောအရဟတောစိတ်괴ရာအယ၌ကိုယ်အမှုရာနှုတ်အမှုရာစိတ်မူရာတို့ဖြင့်မကောင်းမှုမန္တန်များကိုပြုတော်မမူတပ္ပဝိထသောပြောတော်မမူတပ္ပဝိထသောဉာဏ်စီတော်မမူတပ္ပဝိထသောအဂဝါတောဣတရိယဓမ္မယတ္တိတိကာမပိယတ္တမြေတွင်ဘုံတော်၆လနှင့်ပြေဆုံးတော်မူတပ္ပဝိထသောသမ္မာသမ္ဗုဒ္ဓတ္တဒုက္ခသစ္စာသမုဒယသစ္စာမေဃသစ္စာနိရောဓသစ္စာဟုစွာသောသစ္စာ၄ပါးတို့ကိုကိုယ်တော်တိုင်သာလင်ထိုးထွင်း၍သိမြင်တော်မူတပ္ပဝိထသောတတ္တဓာတိတတ္တလောကရန္တလေးမုံတိုင်းဝေလေမရွေ့မရိုင်းကြောက်စာတိုင်းကဲ့သို့ခိုင်ခန့်သောဓာတိကိုနှင့်လီပြေဆုံးတော်မူတတ်ပါ၏ထာသောထိုဘုံတော်ချောင်းပါသခင်သဗ္ဗညုမြတ်စွာဘုရားအားအမကံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဖြစ်ကြကုန်သောယုံနာနှဖျားငါးခန္ဓာကိုသူငါသမုတ်အကျဉ်းနှုတ်တို့အားနမောတရားဟောတရားနာပြီးယံကွာ၍အန္တရေကင်းခြင်းဟောလိုသောတရားတော်မြတ်ဤအရဟတဖူပေါ့အပြီးအဆုံးသို့ရောက်ပါစေခြင်းအကျိုးငါဘုံနှလုံးသုံးပါးပြောင်းပြောမံကိုလျော၍အတော်ယိုကျိုးလက်စုံမို့၍ရှိခိုးမှန်လျှော့ကတော့ခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေသတည်းမြတ်စွာဘုရားမြတ်စွာဘုရားသာဓုသာသာဓုသာသာဓုတံခဲ့တဲ့ဟင်္ဂါနေ့ကရဟောပြောပြီးမှုအာရုံပြုထားပြီမဲ့အဲတော့အစဉ်ကော့တော့ရောက်နေတော့လင်းကညနေအချိန်ညနေချိန်ဆိုတော့မနက်ပိုင်းဆိုတော့တရားဟောဖို့မိပါသေးတယ်လို့စဉ်းစားထားတာဒါပေမဲ့လင်းကချက်ချင်း
ညနေသွားမဲ့အချိန်ကနေမနက်အစီအစဉ်ပြောင်းသွားတော့တပတ်ကတရားဟောပြီးဖြစ်တော့ဘူးเนาะအဲ့တော့ဒီကနေ့ Quantum Dharma Foundation တရားဓမ္မများကတောင်းဆိုထားတဲ့အတိုင်းပဲဟောတွေ့ရေးသားမှာအဲ့ဒါတော့ဘုရားသင်ကြားပို့ချပေးတဲ့သမထဝိပဿနာဝိသုဒ္ဓိမဂ်ရှင်းစဉ်ပိဋကတ်တော်လာရှင်းစဉ်နေနဲ့ပတ်သက်လို့တရားဓမ္မတွေဟောပြောပေးဖို့တောင်းဆိုထားတာရှိတဲ့အတိုင်းပဲဦးဇင်းတို့ဟောတွေ့ရမှာဘာဆိုတော့ဘုရားသင်ကြားပို့ချပေးနေတဲ့ပိဋကတ်တော်လာဘုရားရှင်အဆုံးအမသမထဝိပဿနာဘာဝနာဆိုင်ရာမဂ်ရှင်းပါရှင်းစဉ်တွေကိုဦးဇင်းတို့ညမီတလောက်တဆင့်ပြန်ပြီးတော့ဟောပြပေးနေတာဖြစ်ပါတယ်ယံဘက်ကတော့ပုဂ္ဂိုလ်၄မျိုးနဲ့ပရိသင်္ဘိဒါဘဒ္ဒရှင်မြတ်တွေပြည့်စုံရမယ်အင်္ဂါရက်နဲ့ပတ်သက်လို့ယဓမာလေးတွေတော့ဟောထားတာရှိတယ်ဒီတစ်ပတ်လည်းဆက်လက်ပြီးတော့ပိတကဒေါ်လာကျင်းစင်နေတဲ့ပတ်သက်လို့ပြည်စရာကျင်းစရာလေးတွေကိုဆက်လက်ပြီးတော့ဉာဏ်ဉာဏ်ပြီးသလောက်သွားစရာဘုရားရေးသားတင်ပြထားတဲ့နိဗ္ဗာန်ဂ ामी နိပြိပြာချံသာကနေထုံထုံပြီးတော့ယဓမ္မတွေဟောပြောပေးมาဖြစ်ပါအဲ့တော့ဒီတရားကိုမဟုတ်ပြီးပေးมาပေါ့အဝိကဖြစ်เสียဝါခန္ဓာနဲ့ပတ်သက်လို့အပိဒီမာလည်းပဲမိမိရဲ့ခန္ဓာအိမ်ကိုဥပါဒေမျိုးမျိုးပေးပြီးတော့ဟောကြားဆုံးမထားတာရှိတယ်။ဒီပိကရောဆရာတော်ဘုရားကလည်းပဲမိမိတို့ပိုင်ဆိုင်ထားတဲ့ဒီခန္ဓာအိမ်ကြီးကိုဘာနဲ့တင်စားထားတယ်လဲဆိုတော့ငါးနှွားနဲ့ဥပမာပေးပြီးတော့ဆုံးမထားတာလည်းရှိတယ်။ဥစဉ်တို့တို့ဒီကရမအပေါင်းတို့တို့ရရှိပိုင်ဆိုင်ထားကြတဲ့ဒီခန္ဓာအင်ကြီးကအငှားနွားနဲ့တူတယ်အငှားပစ္စည်းဆိုတာကကိုရရှိပိုင်ဆိုင်ထားတဲ့အချိန်ကာလအတွင်းမှာပဲသတ်မှတ်ချက်တစ်ခုအတွင်းမှာပဲမိမိတို့အသုံးချခွင့်နေရတယ်အာနွားပမာဤခန္ဓာစိတ်ခါစီလင်ပြန်အပ်ရလူတိုင်းလူတိုင်းမှာဘဝခန္ဓာအင်ကိုကံတရားပေးတဲ့အတိုင်းကံဆိုတဲ့ပိုင်ရှင်ကပေးထားတဲ့အတိုင်းသမချက်နှစ်လရက်ကိုစီအသီးသီးရှိကြအဲ့တော့ဒီပစ္စည်းဟာအငှားပစ္စည်းဖြစ်တဲ့အတွက်ချိန်တန်ပြန်ပေးရမှာပြီအာနောပမာဤခန္ဓာချိန်ခါစီလင်ပြန်အပ်ရအငှားကိုပင်အပိုင်ထင်အမြင်လွဲ၍မေတ္တာကြအဲ့တော့သူသူကိုယ်ကိုယ်ရရှိထားကြတဲ့ဒီခန္ဓာအင်ကြီးကတော့အငှားပစ္စည်းပဲသို့တော်တချို့ပုဂ္ဂိုလ်တွေမှာကတော့အငှားပစ္စည်းကိုအငှားရဲ့လို့သိပြီးတော့ကိုယ်ရရှိထားတဲ့ဒီအငှားပစ္စည်းကိုအကျိုးရှိရှိအသုံးချကြအသုံးချကြသူပုဂ္ဂိုလ်တွေကတော့အငှားကိုအငှားပစ္စည်းမှန်လို့မထင်ဘူးအငှားကိုအပိုင်းလို့ထင်ကြမိမိရရှိထားတဲ့ဒီခန္ဓာအင်ကြီးဟာအာယုကပ်လုံးအသက်ရှင်မယ်လို့ထင်ထားကြအငှားပစ္စည်းနော်အငှားကိုအပိုင်းထင်ပြီးတော့မေ့နေကြအာယုကံကုန်ဆိုတဲ့ဒီညောထဲမှာမျောပြီးတော့ပြည့်စုံပြုထိုက်တဲ့ဒါနအလုပ်တွေတိတိမိမိကောင်းကောင်းမွန်မွန်လို့ဆောင်နေကြ။ရရှိရတဲ့ခန္ဓာအိမ်အငါးပစ္စည်းကိုအကြောင်းပြုပြီးတော့သီလနှစ်တွေဘာဝနာနှစ်တွေကောင်းကောင်းမွန်မွန်ထုတ်နိုင်ွယ်မရကြဘူးမထုတ်ယူနိုင်ကြဘူး။အငါးကိုပင်အပိုင်းထင်အမြင်လွဲ၍မေတ္တာကြမေ့နေကြ။အဲဒီလိုမေ့ကြ။ရရှိရတဲ့အငါးပစ္စည်းကိုအပိုင်းလို့ထင်ကြ။သင်္ခါစေတော့ပြန်အပ်ဖို့မေ့လျော်သူတွေပူဆွေးရအဲ့လိုအငှားကိုပိုင်ထင်းပြီးတော့မေ့လျော့နေကြတဲ့ပုံကိုယ်ဒီမှာကတော့ချိန်ခါစီလို့
ဒီငါးပစ္စည်းကိုပြန်ပေးရအောင်မယ်ဆိုလို့ရှိရင်မေးလျော့တဲ့အသူတွေမှာပူဆွေးရတယ်။ဘွားတစ်ခုအဆုံးသတ်တော့မယ်။မိမိရဲ့ဘွားကိုအဆုံးဖြတ်ပေးတော့မယ့်အချိန်ကာလတစ်ခုရောက်လာပြီဆိုရင်မေးလျော့တဲ့အသူတွေမှာကတော့စိုးရင်ပူဆွေးငိုကြွေးကြရနှလုံးမသားမရာတွေဖြစ်ကြ။ချိန်ခါစေတော့ပြန်အပ်ပေါ့မေးလျော့သူတွေပူဆွေးရ။လိမ္မာပါနဲ့အသုံးသက်ပြန်အပ်ချိန်မှာစီရ။အဲ့တော့လိမ္မာမှာပါပါနဲ့အသုံးချတတ်တဲ့ပုဂ္ဂိုလ်တွေကတော့ဒီခန္ဓာအင်ဂျင်ကိုပြုစုစောင့်ရှောက်ပေးတဲ့နဲ့အစာရေစားတွေဝတ်ထည်တွေပေးလို့စောင့်ရှောက်လို့စီဝါတွေနဲ့ညတာအောင်ကုသပေးလို့ဒါနဲ့တွေရက်တံပြီးတော့မသွားဘူး။အာယုံကာမဂုဏ်အလုံးနဲ့တွေရက်တံပြီးတော့မသွားဘူး။ဘဝခန္ဓာရင်ကနေရသမျှအနှစ်ဥစ္စာတွေကိုထုတ်ကြတယ်။ခန္ဓာရင်ကိုအသုံးချပြီးတော့ရလာတဲ့ပစ္စည်းဥစ္စာတွေကဌာနဆိုတဲ့ဥစ္စာနှစ်တွေမိမိရရှိထားတဲ့ခန္ဓာအင်ကြီးတွေကနေသီလဆိုတဲ့ဥစ္စာနှစ်တွေမိမိပိုင်ဆိုင်ထားတဲ့အသက်ထဲကနေဘာဝနာဆိုတဲ့ဥစ္စာနှစ်တွေကိုရသမျှထုတ်ယူပြီးတော့အသုံးချကြအဲ့လိုအသုံးချကြတဲ့ပုဂ္ဂိုလ်တွေအတွက်တော့ရရှိထားတဲ့ဒီအင်္ဂါပစ္စည်းကိုအကျိုးရှိရှိအသုံးချတဲ့ပုဂ္ဂိုလ်တွေအတွက်တော့နောင်တတဖန်ပူပန်မှုတွေမဖြစ်ကြဘူး။ဒီမှာပါနဲ့အသုံးတက်တော့ပြန်အပ်တဲ့အခါမှာစေရပြန်အပ်တဲ့အခါမှာလဲနောင်တတဖန်ပူပန်မှုတွေမဖြစ်ကြရဘူး။အဲ့ဒါကြောင့်မြတ်စွာဘုရားကလည်းကောသလမင်းကိုဟောထားတယ်ဒေတံပင်ဤတတနာမစ္ဆုနာသင်္ကရောနတ္ထိတဲ့ပင်ဇဂါဟောနဝိသတိယုတ်တံနတ္ထိသယောနတ္ထိတဗ္ဗေမစ္ဆုပါရယနာလို့ကောသလမင်းကြီးကိုမြတ်စွာဘုရားရှင်ကသုံးမထားတယ်ဧတံတတနာံထိုတတဝါတို့အဖို့မေစုနာတိမင်းကြီးနှင့်တင်္ကရောဤနှင့်ခါမူတေအံဟူ၏၎င်းမေစုနာတင်္ကရောဤနှင့်ခါမူတေအံဟူ၏၎င်းဤလခါမူတေအံဟူ၏၎င်းဤနှင့်ခါမူတေအံဟူ၏၎င်းအချင်းအချက်သည်နတ္ထိတဇိုးတဇိမရှိပါ၏တဲ့ဒါလူတိုင်းလူတိုင်းဟာဒီမင်းကြီးနဲ့ရချိန်ညထားတဲ့လူဆိုတာမရှိဘူး။ကိုဗစ်ကာလမှာတဘာဝတရားကကောင်းကောင်းကြီးတရားပြသွားကြ။လောကလူသားတွေကမေးလျော့နေကြတယ်။အယုံကာမဂုဏ်တွေကြောင့်မေးလျော့နေကြတယ်။ဇနီးမယားသမီးသားစီဝါဥစ္စာတွေကြောင့်မေးလျော့နေကြတယ်။ရရှိခဲ့တဲ့ခန္ဓာအင်ကြီးကိုအကျိုးရှိရှိအသုံးမချနိုင်ကြဘူး။စာပေါ်ဝတ်ဖို့အယုံကာမဂုဏ်တွေခံစားဖို့အတွက်နဲ့ပဲဘဝတစ်ခုတည်းအဆုံးသတ်ကြရပါဘူး။ကိုဗစ်လိုကာယောဂါဆိုးတွေကြုံရတဲ့အခါမှာဖြုံးစုဘဝတစ်ခုအဆုံးသတ်လိုက်ရတဲ့အခါမှာတကယ်အားရမဲ့ဘဝခန္ဓာအင်ကြီးကိုပြန်အပ်ဖို့ရအတွက်ဆင်သင့်နေမဖြစ်ကြဘူး။သုံးသင်သုံးထိုက်တဲ့အကျိုးရှိရှိနှင့်သာရထုတ်ရမဲ့အချိန်မှာမထုတ်နိုင်ကြတဲ့အတွက်ကြောင့်စိုးရင်ကြရပူဆွေးကြရဟိုကြွေးကြရတယ်အဲ့ဒါကြောင့်သေခြင်းတရားဆိုတာအချိန်တိုင်းမှာရှိမရဏမေတ္တုဝံသေခြင်းဆိုတာမြဲတယ်ဇီဝိတံမေအတ္တုဝံအသက်ရှိတယ်ဆိုတာမမြဲဘူးကိုယ်တော်လည်းမဆန့်မီမာစံတော်လည်းမကွေးမီမာသေခြင်းတရားဆိုတာရှိအဲ့ဒါကြောင့်မမေ့ကြရဘူးမမေ့သင့်ဘူးသေခြင်းတရားနဲ့ပတ်သက်လို့လူတိုင်းလူတိုင်းဟာချိန်ချက်ထားကြတဲ့ပုဂ္ဂိုလ်ချိန်ချက်ရထားတဲ့ပုဂ္ဂိုလ်ဆိုတာမရှိဘူးမိသားစုကိစ္စရှိသေးလို့နိုင်ငံတောင်းဝန်ရှိသေးလို့ဘာသာရေးသာသနာရေးရာကိစ္စရတဲ့ရှိသေးလို့ဟာဒီမင်းကြီးရဲ့ငါ့ကိုဒီနေ့အချိန်ကာလမှပြန်ခေါ်ပါဒီလအချိန်ကာလမှပြန်ခေါ်ပါဒီလိုရက်မျိုးအချိန်ကာလမှငါ့ကိုပြန်ခေါ်ပါလို့ဘလူးမှကြိုပြီးတော့ appointment အချိန်ချက်လုပ်ထားလို့ရတဲ့သူဆိုတာမရှိဘူး
ဘုရားရှင်လည်းပဲအချင်းချက်ပြုလို့မရနိုင်ဘူးဒီသင်္ချေနကပါတသိင်္ဂလာဘလုံးပါရမီတွေစုထားရတဲ့အတွက်ဝိနည်းသတ္တဝါတွေကိုချစ်ချွတ်ပေးဖို့ကိစ္စတွေငါ့မှာရှိသေးတယ်ကွာเนาะငါ့ကိုစောင့်ဆိုင်းပါဦးချိန်လေးပေးပါဦးဘုရားရှင်တော်တားမြစ်လို့ရလားရဘမူးရပါဆเนาะရာအေးအဲ့ဒါကြောင့်မလို့သတ္တန်တို့ရဲ့ခေါရမမြတ်စွာဘုရားတို့လို့ဘုရားရှင်တွေမှာအင်မတန်မှာပင်ပန်းရအနာမတည်အလုပ်လုပ်ကြအဲ့တော့တင်ရှားရှိစဉ်မှာချွေချွတ်တဲ့ချွေချွတ်ထက်တဲ့တာဝကတွေကိုเนาะအေးကုံစင်သွားအောင်ရှင်ကွန်းတညမထေရကနေစပြီးတော့ဥပဒ္ဒနော်ဥပဒ္ဒပါရပိုင်းအထိပြချရမယ်တာဝကတွေတဲ့ကျွန်တော်မှတ်ဖို့ထားကတော့24အသင်္ချေဂတိ60ပူချေတသိန်းတို့ဘုရားတစုစုမှာပြချရမယ်တာဝကတွေအရေးအတွက်အဲ့လိုမျိုးရှိတယ်လို့မှတ်သားဖို့တဲ့24အသင်္ချေနဲ့ဂတိ60လောက်သောတာဝကတွေကိုချွတ်ချွတ်နိုင်ဖို့25ဝါကာလပတ်လုံးအနာမဏိအလုပ်လုပ်ခဲ့ရအတော်ရှည်တဲ့ဘုရားရှင်ရဲ့လက်ထက်မှာတော့အလိုမဟုတ်ဘူးတန်တန်းရှည်တဲ့ခါကျတော့ဟုတ်လားအနှစ်7000တန်းတို့ဝိပတိတို့စတဲ့အတော်ရှည်ဘုရားရှင်ရဲ့လက်ထက်မှာကတော့ဘုရားရှင်ရဲ့ပြိဋိဘံဆံသွားတာနဲ့သာသနာကကွယ်သွားတာပဲဘာကြောင့်လဲဆိုတော့သူတို့ချွေချွတ်ရမယ့်ဘဝတွေရဲ့အရေးအတွက်ကပြည့်ပြီးသွားတယ်ဘုရားမမြတ်စွာဘုရားကတော့အလိုမဟုတ်ဘူးသာသနာကြီးထားခဲ့ခတ္တပဘုရားရှင်တွေလည်းပဲပြိဋိဘံဆံပြီးနောက်ပိုင်းမှာအနည်း1000တန်းဆိုပေမဲ့သာသနာကြီးခြံထားရခဲ့ရ။အဲကြောင့်လေကျွတ်တန်းဝင်ထိုက်တဲ့တပိသာဝကကြီးကရှိနေသေးလို့ဘုရားမမြတ်စွာဘုရားရဲ့သာသနာတော်မှာလည်းအလိုပဲချွေချွေရမယ့်သာဝကကြီးကရှိနေသေးတဲ့အတွက်ပြိဋိဘံဆံထားဆံတော်မူပေမဲ့လည်းပဲသာသနာတော်ကိုခြံရခဲ့။အဲကြောင့်လေသူလက်ထက်မှာချွေချွတ်ရမယ့်သာဝကတွေအားလုံးနော်အကုန်အစင်မရသေးဘူး။အဲဒါကြောင့်သာဝကတွေချွေချွတ်မဲ့သာဝကတွေမကုန်သေးတဲ့အတွက်ကြောင့်ဒီမင်းကြီးရဲ့ငါ့ကိုစောင့်ဆိုင်းပါဦးလို့ဘုရားရှင်ကလည်းပဲဒီမင်းကြီးနဲ့ရက်ချင်းထားလို့မရနဲ့။မေစုနာသင်္ကရောနတ္တိလင်ဇဂါဟောနာဝိဇတိအဲ့တော့ဒီသေမင်းကိုအချင်းချက်ရချင်းထားလို့မရနိုင်ဘူးဆိုရင်ဒီသေမင်းကြီးနဲ့တစိုးလက်ဆောင်သေမင်းကြီးကိုတစိုးလက်ဆောင်ပေးပြီးတော့ချိန်ဆိုင်ခံပေးလို့ရမလားဆိုရင်လည်းမရဘူးတဲ့နော်အေးဘလို့တစိုးလက်ဆောင်နေတော့ငါပေးပါမယ်ငါ့ကိုတော့ဆောင်ဆိုင်ပါအောင်ဆိုပြီးတော့ဒီမင်းကြီးကိုရက်တန့်လို့လည်းမရဘူးကဲအนูနီးနေတော့မရဘူးဟေ့ဒီလောကလုံးမှာရှိသမျှသောလက်နက်ပေါင်းစုံထုတ်သုံးပြီးတော့ကဘာလုံးမှာရှိတဲ့စွန့်ထက်တဲ့လက်နက်တွေနဲ့နျူကလ িয়ার တွေနဲ့လက်နက်မျိုးစုံတွေနဲ့ကမ္ဘာနိုင်ငံတီးတီးကနေเนาะတပ်ပေါင်းစုကြီးတွေဖွဲ့စည်းပြီးတော့ဒီသေမင်းကြီးကိုငါတို့နိုင်အောင်တိုက်မယ်ဆိုလဲတိုက်လို့ရပါရနိုင်တိုဘူးတဲ့ယုတ်တန်နတ်တိเนาะစစ်ထိုးနိုင်တဲ့သူဆိုတာမရှိဘူးသေမင်းကြီးကိုနိုင်အောင်တိုက်နိုင်တဲ့သူဆိုတာလေလောကမှာမရှိဘူးသေမင်းကြီးကိုအောင်မြင်နိုင်တဲ့သူဆိုတာလေမရှိဘူးယုတ်တန်နတ်တိဇေယောနတ်တိသဗ္ဗေမစ္စုပရာယနာသေမင်းရဲ့အလိုဖြစ်တယ်မရဏတိုင်းနိုင်ငံတို့လူတိုင်းလူတိုင်းလိုက်ပါပါကြရနော်ဘုနာတေတုပို့ဆောင်နော်ဘုနာတေတုလူတိုင်းလူတိုင်းကိုပို့ဆောင်ကြအဲ့တော့ဘဝခန္ဓာအင်းကြီးဟာဘာမှမြဲတယ်နော်ခိုင်ခန့်တယ်မြဲမြံတယ်ဆိုတာဘာတစ်ခုမှမရှိဘူးနေစာတရားဒုဝတရားဆိုတာဘာတစ်ခုမှမရှိဘူးသင်္ခတနယ်ပယ်မှာရှိနေတဲ့၍လောကဓာတ်တွေကိုလည်းရင်ဆိုင်ကျွန်းတွေ့ကြရမှာပဲလာဘောအလာဘောရတောအာရတောစတဲ့ကောင်းတဲ့လောကဓာတ်တွေလည်းကြုံရသလိုဆိုးတဲ့လောကဓာတ်တွေကလည်းတစ်ခုမဟုတ်တစ်ခုကြုံကြရမှာပဲအပိယိတံပယောကဒုက္ခအခြေခင်မနှစ်သက်တဲ့ပုဂ္ဂိုလ်တွေနဲ့လည်းပဲနော်နဲ့နှစ်ချင်းဆိုင်ကြရမှာပဲပိယိဝေပယောကအခြေခင်မြတ်လို့ရတဲ့ပုဂ္ဂိုလ်တွေနဲ့လည်းကွယ်ကွင်းကြရမှာပဲနော်တံပိသနလပတိတံပိဒုက္ခကိုဖြစ်ချင်တာတွေကိုမဖြစ်ရဘူးမဖြစ်ချင်တာတွေလည်းဖြစ်ရမှာပဲဘဝခန္ဓာအင်ရတာတဲ့ပုဂ္ဂိုလ်တိုင်း
ဒီသဘောတရားတွေဟာမလွဲမသွေတစ်ခုမဟုတ်တစ်ခုဂျုံကြရပါပဲ။ဘယ်လူမျိုးမဆိုဘယ်တိုင်းနိုင်ငံသားမဆိုဘယ်မှာနေတဲ့ပုဂ္ဂိုလ်တွေပဲဖြစ်ဖြစ်ဘဝခန္ဓာအိမ်ရလာပြီဆိုရင်ဘဝဒုက္ခဒီဖြစ်တဲ့ဒီသဘောတရားဆိုတာဂျုံကြရပါပဲ။ဇာတိပိဒုက္ခမအိုခြင်းလဲအိုကြရပါပဲ။သရဝိဒုက္ခပရိသန္တိမနေခြင်းလဲနေရမှာပဲ။သရဝိဒုက္ခမအိုခြင်းလဲအိုကြရမှာပဲ။ญาติวิทุกข์มนาชินแลนาจายามาเวโอเคนุรุตุริกรรมบังนุรุตุริโกมะเมียนยะเดเบโดคามะมะเมียนบูเดกะโยคะริแลเมียนเนยะยาบิเบโดคามะนอมะวะเทเดมะจုံตุ่ยะเดมาสะเบริละนะเบริจုံเนยะยาบินอมะโมคามะเบริอไถเลอตุ่ยจုံเนยะยาเบทุกข์วาตันตระมาดิเบทุกข์ဆိုတာရှိကြဒီတစ်ချိန်မှာဒီဆုံးခြင်းဆိုတဲ့မရဏဘေးဆိုတာလာအောင်ပါပဲ။အဲကြောင့်မသေးရခင်သွာလန်းစဉ်ကြိုတင်ပြင်သင့်ပြီတဲ့မသေးခင်လေးမှာပြင်သင့်ပြင်ထိုက်တဲ့ကုသိုလ်ရေခါထုတ်တွေကိုပြင်ဆင်ထားရမယ်။ဘဝခန္ဓာဆိုတာအန္တရာခီးကြီးလိုပဲ။အန္တရာခီးကြီးတွေမှာဖြတ်သန်းသွာလာရရတဲ့ပုဂ္ဂိုလ်တွေဟာရှိတဲ့ရှိထိုက်တဲ့ပြင်ဆင်တဲ့ပြင်ဆင်ထားထိုက်တဲ့နော်ပြင်ဆင်ချက်တွေရှိထားဖို့လိုအပ်တယ်ဝါတန္တရာကြီးဟာလမ်းမမြင်ကမ်းမမြင်နော်ဆင်းရဲဒုက္ခတွေလည်းများတယ်လမ်းမမြင်ကမ်းမမြင်အဆုံးမထင်အောင်ရှိကြအရောက်လမ်းမမြင်ကမ်းမမြင်ဖြစ်တဲ့ဒီဘဝခန္ဓာတန္တရာကြီးထဲမှာဖြတ်သန်းသွားလာနေကြတဲ့ရှင်တို့ပါဝင်အားလုံးသောကရမပေါင်းတော်ကောင်းတွေမိမိတို့ခန္ဓာရဆိုတဲ့ခီးကလေးကြီးထဲမှာဖြတ်သန်းသွားလာရတဲ့အခါမှာအထက်ရလျောက်တတခွင့်ရဖို့ပြင်ဆင်တဲ့ပြင်ဆင်ထိုက်တဲ့ရိက္ခာတုတ်တွေရှိထားဖို့လိုတယ်။ဒါနရိက္ခာတုတ်တွေရှိဖို့လိုတယ်။သီလရိက္ခာတုတ်တွေရှိဖို့လိုတယ်။တတခွင့်တွေရဖို့အတွက်ဘာဝနာရိက္ခာတုတ်တွေလည်းရှိထားဖို့လိုတယ်။ဘဝခန္ဓာဘဝတန္တရာဆိုတဲ့ခီးကလေးကြီးကနေလွန်မြောက်ဖို့အတွက်ကုသိုလ်ကောင်းမှုရိက္ခာတုတ်တွေဆိုင်အပြေဝရှိနေဖို့လိုတယ်ဓမ္မသာလျင်ဓာတိစရာပြတိမရဏဆိုတဲ့ဘဝတဏ္ဍာခီးကလေးကနေကြော်လွှားလွန်မြောက်နိုင်ကြမှာဖြစ်တယ်ကြော်လွှားလွန်မြောက်နိုင်ဖို့အတွက်ဘုရားရှင်တွေဝင်တိုင်းပွင့်တိုင်းသောဘုရားရှင်တွေဟာသစ္စာလေးပါးနဲ့တရားတွေကိုထုတ်ဖော်ပြီးတော့ဟောကြားကြတယ်အိယသစ္စာလေးပါးဒုက္ခနမောတေယနိရောဓမေကဒီသစ္စာ၄ပါးနားလည်ဖို့မဂ်ရှင်၈ပါးကျင့်စဉ်တရားတွေကိုလည်းသို့ဖော်ပြီးတော့ဟောပြောဆုံးမကြတယ်နော်အဲ့တော့လောကမှာဥပေးနာပေးသေပေးတာမရှိရင်ဘုရားရှင်ဒီလောကမှာပွင့်ထွန်းစရာအကြောင်းမရှိဘူးဘုနာတေယဒုက္ခပေးတွေရှိနေကြတဲ့အတွက်ဘုရားရှင်တိုင်းဘုရားရှင်တိုင်းလောကမှာပွင့်ထွန်းပေးရဘုရားရှင်ဒီလောကမှာပွင့်ထွန်းပေးရတယ်ပွင့်ထွန်းယုံနဲ့မပြီးဘူးဘုရောပါရဒုလဘနော်ရခဲ့တဲ့အဲဘုရားရှင်တွေလောကမှာပွင့်ထွန်းပြီးတက္ကလဝိနည်းတတော်ဝါတွေအားလုံးချမ်းသာရရဖို့အတွက်ဓမ္မဒေသနာဆိုတဲ့နော်ချမ်းသာဒုက္ခရအကြောင်းအကြောင်းတရားတွေကိုဟောပြောပြီးတော့ဆုံးမပေးကြရတယ်ဓမ္မစကြာသို့တို့လိုနတ္တလက္ခဏာသို့တို့လိုမာတိပ္ပဏသို့တို့လိုသွေးခြင်းနေကင်းဝေးဖို့ပူဆွေးခြင်းနေကင်းဝေးဖို့ငိုကြွေးခြင်းနေကင်းဝေးဖို့ကိုယ်ဤဆင်းရဲခြင်းနေဤဆင်းရဲခြင်းနေကင်းဝေးဖို့အရိယာဉာဏ်တွေကိုသိရှိဖို့မဖို့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ဆိုတဲ့ရည်ရွယ်ချက်တွေမျိုးမျိုးဖြင့်တရားဓမ္မတွေကိုလောကီရေးအတွက်ရောလောကုတ္တရာရေးအတွက်ရောဓမ္မခန္ဓာများစွာကိုမနာမနေအကြောင်းသိရင်သိတယ်လို့ဟောပြောပေးရဆုံးမပေးရအဲဒါကြောင့်ဘုရားရှင်တွေပွင့်ထွန်းတဲ့အတွက်ဝိဇ္ဇနတို့တွေဓမ္မအပေါင်းသူတော်ကောင်းတို့တွေဟာချမ်းသာဒုက္ခတွေရကြနော်ဘုရောပါဒဒုလဘဆိုတဲ့ဒုက္ခကိုလည်းရသလိုနော်တတ္တမဒေသနံဒုက္ခဘုရားရှင်တို့ပွင့်ထွန်းတဲ့အတွက်လောကထဲမှာရှိတဲ့အမှန်တရားတွေကိုသိရှိခွင့်ရတယ်နာကြားခွင့်ရတယ်သိရှိခွင့်နာကြားခွင့်ရရှိကြတဲ့အတိုင်းသင်္ချံပွားများအားထုတ်ခွင့်ရကြအဲဒါကြောင့်လို့အစစ်မှန်ဖြစ်တဲ့ဒီတရားဓမ္မတွေကိုသိရှိထားဖို့ပိဋကတ်တော်မှာလာတဲ့အစုံအမတွေကိုစနစ်တကျ
လေ့လာထားကြရမယ်ဆရာသမားတော်တွေကိုဆရာသမားတော်တွေယုံကြည်တဲ့ယုံကြည်ထိုက်တဲ့ဆရာသမားတွေဟောပြောချက်ကိုမိမိတို့နားထောင်ရမယ်လေ့လာရမယ်နောက်ထောင်လေးလာသင်္ဒချားရတဲ့အတိုင်းပဲနင်းတကြကြင်ကြံပွားများအားထုတ်ရပြင်သင်ပေးထိုက်တဲ့အချိန်ကာလတွေပေးရမယ်နော်အဲဒါကြောင့်သိစရာနဲ့ချင့်စရာပေးတက္ကတော်မှာလာတဲ့သုံးမတွေတိထားစရာတွေနော်ပရိယတိဘဟုသုတတွေသိရှိအောင်ဆရာဆရာဆရာတော်သမတော်တွေကလည်းဟောပြောကြလေဒီဆရာတော်တို့မာစီဆရာတော်တို့စတဲ့ပရိယတ္တိကိုပฏิပတ်တိကိုကျွမ်းကျင်ကြတဲ့ဆရာစင်ဆက်တွေဟောပြောပေးကြအဆုံးမပေးကြတယ်လို့ပဲဘုရားတို့ယခုလက်ရှိမျက်မှောက်မှာဆရာသမားနဲ့ပတ်သက်လို့မာစတာလို့ခေါ်ထိုက်တဲ့ဟောဆရာတော်သမတော်တွေထက်ကဒါလက်ရှိထင်ရှားစေတာဖောက်ဆရာတော်ဖះပေါ့နော်လက်ရှိထင်ရှားရှိနေတဲ့ကမ္ဘာလုံးကလက်ခံထားရတဲ့ရှင်စဉ်မာစတာကြီးတွေဒါဖောက်ဆရာတော်ဖះကြီးတို့ဒါသတ်တော်ထင်ရှားရှိနေတယ်ဆရာတော်ဘုရားထုတ်ထုတ်ထားတဲ့ရှင်းစဉ်ဆိုင်ရာသိစရာရှင်းစရာဘုဒ္ဓတရားတွေအထင်ရှားရှိမိမိတို့လေ့လာကြည့်ပါစဉ်ချင်းမှာနှလုံးသွင်းမှာအားထုတ်ကြည့်နော်အဲ့တော့ဘယ်အရာမျိုးမဆိုဘော့တန်ဖိုးရှိတဲ့အရာဆိုရင်ဘေးသင့်ပေးထားတဲ့အချိန်ကာလတစ်ခုဆိုတာပေးရတာပဲယောက်ကောင်းယနာကောင်းဒီလောကထဲမှာပွင့်ထုံးဖို့ပေါ်ပေါက်ဖို့ချိန်ပေါင်းများစွာနော်နေပောင်းတင်ချေအနန္တများစွာချိန်ပေးမှကြောက်ကောင်းရေနာကောင်းတပွင့်ဆိုတာပွင့်ပေါ်ရတယ်လို့ပဲ။ရရှင်တွေဟာလည်းပဲနော်။နေပရိစေတတင်ချေအနန္တကြမှာလောကထဲမှာပွင့်ထွန်းလာကြရ။အဲတော့ဘုရားရှင်တွေရဲ့တရားဓမ္မဆိုတာအမှန်တမ်းနည်းနည်းပါတယ်။နည်းနည်းတဲ့အတွက်ကြောင့်နည်းနည်းတဲ့တရားဓမ္မတွေကိုနည်းနည်းတဲ့ဉာဏ်အမြင်တွေနဲ့သိလာရ။နော်။အဲဒါကြောင့်လို့ဒီတရားတော်တွေဆိုတာကလွယ်ကူတဲ့တရားတော်တွေတော့မဟုတ်ဘူး။ဘုရားရှင်ကိုရောတိုင်းသစ္စာလေးပါးတရားကိုနားလည်ဖို့အတွက်အန္တရာမထွတ်မြောက်ကြောင်းဤစနစ်ကိုရဖို့အတွက်လေးသင်္ချေနဲ့ကမ္ဘာတသိန်းလောက်ပါရမီတွေဖြည့်ဆည်းပြီးမှဟုတ်လားဒီအန္တရာထွတ်မြောက်ကြောင်းကျင့်စဉ်ဆိုတာသိခဲ့။ဝါခန္ဓာအင်ကိုတိဆောက်တဲ့လက်သင်ဟာအနန္တရားပဲဆိုတာကိုဘောဓိပင်နဲ့ရွှေပလင်ရင်မှာရောက်မှနော်ညာနဲ့ဆင်မြင်ပြီးတော့သိလို့ဘူတန်ကျွင်းခဲ့ရဟုတ်လားဘဝခန္ဓာအင်ကိုတိဆောက်တဲ့တဏှာလက်သမားကိုမသိတဲ့အတွက်ဘာတို့တို့ဟာနော်အဖရာရှင်ဟာလေးတင်ချင်းနဲ့ကဘာတသိန်းကာလပတ်လုံးသံဃာထဲမှာကျင်လည်ခဲ့ရတယ်အခုချိန်မှာတော့ဘဝခန္ဓာအင်ကိုတိဆောက်တဲ့တဏှာလက်သမားကိုတွေ့ရှိပြီးအရတမန်နဲ့ပယ်သက်လိုက်ပြီးနောက်တစ်တဖန်ဘဝခန္ဓာအင်ကိုဒီဆောက်ခွင့်မရတော့ဘူးဆိုပြီးတော့ဘုရားရှင်ကိုယ်တော်တိုင်ဥဒံကျူးရင်ရအဲဒါကြောင့်လေးတင်ချင်းနဲ့ကဘာတသိန်းတိုင်ပါရမီဖြည့်ပြီးမှရလာတဲ့ကျင့်စဉ်ဆိုတာနော်အလွယ်လေးနဲ့ဒီ၅ရက်တစ်လတစ်ပတ်လောက်လေးနဲ့ရမယ်လို့မျှော်လင့်လို့မရဘူးရှင်ကြီးပေးရပါတယ်နော်လောကမှာဦးဇင်းတို့တာမန်ဘွဲ့ဒီဂရီတစ်ခုရဖို့တောင်းအချိန်간တန်းနေစားပြီးတော့လေ့လာမယ်ဆိုရင်အနည်းဆုံး14 5နဲ့အချိန်ပေးကြဟုတ်တယ်နော်အကြီးတွေဒီထဲမှာအကြီးတွေဆရာဝန်တွေလည်းရှိကြအဲ့တော့ဆရာဝန်ဖြစ်ဖို့အစဉ်ဘယ်လောက်ဒီချိန်ပေးရလဲကြည့်လေအဲဆုံးဒီဆရာဝန်တက်ဘွဲ့ရဖို့အတွက်ကို6နှစ်လောက်ဒီကန်တန်းနေပါလိ14ငါးနဲ့အနည်း20လောက်ချိန်ပေးရတယ်ပါတကူဘွဲ့ရဖို့အထိချိန်နေပေးရဘုရားရှင်ရဲ့ကျင့်စဉ်ဆိုတာလိုပဲကျင့်သုံးရမယ်ကျင့်စဉ်ဆိုတာနော်တာမညာလေးနဲ့မရနိုင်ဘူးအဲ့တော့တကယ်ပိဋကတ်တော်တွေကိုတက်ကြွတယ်မဟာသီဝါတို့လိုအထေမြတ်ကြီးတွေတောင်မှနှစ်30လုံးလုံးနော်ငိုကြွေးပြီးတော့ဟုတ်လားစူးစမ်းခဲ့ရစူးစမ်းခဲ့အဲ့ဒါကြောင့်မိမိတို့အလွယ်မမှတ်ရဘူးတရားကျင့်စဉ်ဆိုတာခံပြီးတာနည်းနည်းတယ်နော်အဲ့တော့ဒုဒ္ဒတာဒုရဏိနုဘောတာနော်အဲ့တော့ဉာဏ်နဲ့စင်ရှင်ယုံနဲ့လည်းသိနိုင်တဲ့တရားတွေမဟုတ်ဘူးနော်ဟုတ်လားအရမ်းမအင်ဒမခက်ခဲနည်းနည်းတဲ့တရားတွေပဲဟုတ်လားခက်ခဲနည်းနည်းတဲ့တရားတွေကိုကိုယ်တိုင်နော်လေ့လာအားထုတ်ကြည့်မှာဟုတ်လားသင်ယူရမယ်ကိုယ်တိုင်လေ့လာအားထုတ်ရအဲ့တော့ခက်ခဲတဲ့တရားဆိုတော့မှန်တယ်မရနိုင်တဲ့တရားတွေတော့မဟုတ်ဘူးဟုတ်လားလောကမှာဖျားတော့မှဖြစ်နိုင်သေးတာပဲနော်မသိနိုင်မမြင်နိုင်တဲ့တရားဆိုတာမရှိဘူး
စေစီတေယုံနိဗ္ဗာန်ဆိုတဲ့ပရမထတရား၄မျိုးအဲ့တော့နိဗ္ဗာန်ဆိုတဲ့သုထမြောက်ပရမရဖို့ဆိုရင်ပြည့်တင်သိထိုက်တဲ့စေစီတေယုံစတဲ့ပရမထတရားတွေကိုနော်အာဒီနေနဲ့လေ့လာထားရမယ်ကျင့်သိနေနဲ့သင်္ချာပွားများအားထုတ်ရမယ်ဒီလိုပွားများအားထုတ်ကြမယ်ဆိုရင်မြတ်စွာဘုရားဟောဖော်ညွှန်ကြားဆုံးပါတဲ့အတိုင်းသစ္စာလေးပါးတရားတွေကိုမျက်မှောက်ပြုပြီးတက္ကလနော်ဉာဏ်ဒုက္ခအာနိချွတ်သူငြိမ်းပြီးတော့မိမိတို့လိုလားတဲ့မဖို့နိဗ္ဗာန်ဆိုတဲ့ပန်းတိုင်ကိုအလွယ်မှတွေ့ရကြမှာဖြစ်ပါတယ်အဲကြောင့်တရားဓမ္မတွေကိုမိမိတို့လေ့လာပါနော်ခက်ခဲနေနေတဲ့တရားဓမ္မတွေကိုသင်ယူပါမေးမြန်းပါဆွေးနွေးပါကြံစည်ပါကိုယ်တိုင်လည်းအားထုတ်ကြည့်ပါဒီလိုဆိုလို့ရှိရင်သင်လဲသင်မယ်ကျင့်လဲကျင့်မယ်ဆိုရင်ပฏิဝေဒဆိုတဲ့ဘုရားဟောထားတဲ့နော်အေးမဖို့နိဗ္ဗာန်တရားသူတရားမြတ်ကိုအလွယ်မတည်ရကြမယ်ဘုရားမလို့ရကြအောင်ကျင့်စဉ်တွေကိုဆရာစင်ဆက်ဟောကြတယ်လို့ပဲဦးဇင်းတို့ရဲ့ကျေးဇူးတော်ရှင်ဖောက်စတော်ဘုရားကလည်းပဲဆံရပိဋကတ်သုံးပုဒ်ပါဠိတက္ကရာဝိသုရိမေကျမ်းစာကနေထုတ်လုပ်ပြီးတော့ကျင့်စဉ်ဆံရဘုဒ္ဓရာတွေကိုနော်ထုတ်လုပ်ပြီးတော့ပြန်ပြထားတယ်ဘုဒ္ဓရာတွေလည်းအတမ်းမှရစရာကောင်းတယ်အဲ့တော့ဒီကနေ့လည်းပဲဦးဇင်းတို့ပဋိသင်္ဘိဓာနဲ့ပတ်သက်လို့ဒါရင်ဘက်ကလည်းပဲအထိုက်လျောက်ပြောထားတာရှိဒီသင်္ဘိဓာပတ်တာရှင်မြတ်ဒီပြေဆိုရမယ်အင်္ဂါရ၅ခုအဓိကမယေပရိယတိသဝနာပရိပု္ပ္ပစာပုဗ္ဗယောဂဆိုရင်ပြေဆိုရမယ်အင်္ဂါရ၅ရရှိတယ်ဆိုတာကိုပြီးလို့ဒီမှာကျမ်းမှာလာတဲ့အတိုင်းရင်ဘက်ကထုတ်လို့ပြီးတော့အရင်ပြောထားတာရှိပါတယ်အဲ့တော့ဒီတစ်ပတ်ဆက်လက်ပြီးတော့ဟောရမှာကအဲ့ဒီမှာပရိသန်ပိဏာနဲ့ပတ်သက်လို့မေးမြန်းစရာဘေးကွန်းတစ်ခုရှိလာပြန်တယ်အဲ့တော့အရိယသာဝကတိုင်းဟာပရိသန်ပိဏာဉာဏ်ကိုရနိုင်ပါသလားပြောရမယ်မေးခွန်းတစ်ချက်ဟုတ်လားလေခါကြီးလေအရိယသာဝကအတိုင်းမြတ်စွာဘုရားရဲ့သာဝကတွေထဲမှာအရိယသာဝကလည်းရှိသလိုအရိယမဖြစ်ကြတဲ့သာဝကတွေလည်းရှိကြပါနော်အရိယဖြစ်သစ္စာလေးပါးကိုနားလည်လို့ပြိဋိဘံဆံသွားကြတဲ့သာဝကတွေလည်းရှိတယ်နော်ပြိဋိဘံဝင်ဆံနိုင်ကြသေးတဲ့လိလအားထုတ်နေကြဆဲဖြစ်တဲ့သာဝကကြီးတွေလည်းဒါရှိနေကြအဲ့တော့အရိယဖြစ်ကြတဲ့အရိယသာဝကအတိုင်းပရိသင်္ဘိဒဉာဏ်ကိုရနိုင်ပါသလားဆိုတဲ့မေးခွန်းတစ်ခုဒါကလည်းသိစရာလေးတစ်ခုအခုဖောက်စတော်ဘုရားကထုတ်လုပ်ထားတာရှိဘယ်ကနေထုတ်ထုတ်ထားသလဲဆိုတော့နာမောဟဝိနောဒဏိသက္ကာမှာနော်ဘလို့ဖွင့်ဆိုထားသလဲဆိုတော့အရိယတာဝကောနောပရိသမ္ပိဒပတ္တောနာမနတ္ထိတဲ့ပရိသမ္ပိဒပတ္တောပတိနောပရိသမ္ပိဒပတ္တောပရိသမ္ပိဒဉာဏ်တို့မရောက်ရှိတော့နော်ပရိသမ္ပိဒဉာဏ်ကိုမရရှိတော့အရိယသဘောကောနာမနတ္ထိအရိယသူတော်ကောင်းဆိုတာမရှိဘူးတဲ့ပရိသင်္ဘိဒဉာဏ်ကိုမရတဲ့အရိယသူတော်ကောင်းဟာလောကမှာရှိလားမရှိဘူးတဲ့နော်အဲ့ဒါကိုအဘိဓမ္မာသက္ကထာနော်ဘိဌာနင်းစာမျက်နှာ382မှာရှိတယ်ဆိုတာကိုဒါဖော်ဆိုတော့တရားကထုတ်လုပ်ပြီးတော့ရှင်းပြထားတယ်နော်ဟုတ်လားလေခိုင်းဒီအဲ့တော့လောကမှာမေးကြမယ်အရိယသာဝကတိုင်းအရိယဖြစ်ကြတဲ့ပုဂ္ဂိုလ်တိုင်းပရိသသံဗိဒဉာဏ်ကိုရနိုင်ပါသလားဟုတ်ပါပရိသသံဗိဒဉာဏ်ရနိုင်သလားမရနိုင်ဘူးလားရနိုင်ပါတယ်ခင်ဗျာနော်ဒါပါဠိတရကထောက်ထားကအရိယသာဝကောနောပရိသံဗိဒပတ္တောနာမနတ္ထိတဲ့ပရိသံဗိဒဉာဏ်ကိုမရတဲ့အရိယသူတော်ကောင်းမြည်သည်မရှိဘူးတဲ့ခိုင်မာတဲ့အထောက်အထားတခုနော်အဲ့တော့အဲ့မှာပရိသင်္ဘိဒဉာဏ်ဆိုတာဘယ်နှပါးရှိလဲပရိသင်္ဘိဒဉာဏ်၄ပါးရှိတယ်နော်အဲ့တော့စောစောကဖွင့်ဆိုထားတဲ့သမောဟဝိနောနိအထကထာရဲ့ဖွင့်ဆိုချက်ဆိုတာကလည်းဝီဘင်းပါဠိတော်မှာလာတယ်သစ္စာဝါရနော်ဒေသနာစတဲ့ဒေသနာကိုညွှန်းထားသစ္စာဝါဒဒေသနာမှာဘုရားရှင်ကပိသံဗိဒာဉာဏ်တွေကိုတဲ့ကိုသာရခတွေနဲ့ဟောကြားထားတာရှိပိသံဗိဒာဉာဏ်เนาะ
ပရိသဗိဒညာကဘာပရိသဗိဒညာလဲအထပတိသဗိဒဓမ္မပတိသဗိဒဒီတို့ဒီပရိသဗိဒပฏิဘာနာပฏิသဗိဒဆိုတော့ပရိသဗိဒဘာနပါ၄ပါးရှိတယ်နော်အဲ့တော့အထပရိသဗိဒဆိုတာဘလို့အရာမျိုးကိုပြောတာလဲအဲ့တော့သစ္စာတရားကဘာနပါးရှိလဲ၄ပါးသစ္စာ၄ပါးရှိတယ်ဒါလူတိုင်းဓမ္မတိုင်းသိရှိထားပြီးဖြစ်တယ်ဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမေဃသစ္စာတဲ့နော်သစ္စာဘယ်နှပါလဲလေးပါ သစ္စာ၄ပါးနော်အဲ့တော့အဲ့သစ္စာ၄ပါးမှာပฏิသန္ဓိတာနဲ့သစ္စာတရားကိုဘယ်လိုခွဲခြားမလဲအဲ့တော့အဘိဓမ္မာနော်အဲဓမ္မတဏိဝိပင်းပေါ့နော်အဘိဓမ္မာဝိပင်းမှာဘယ်လိုဟောထားသလဲဆိုတော့ဒုက္ခိညာနံအထပฏิသန္ဓိတာဒုက္ခသစ္စာမှာနော်ဒုက္ခသစ္စာသိတဲ့ဉာဏ်ကအထပฏิသန္ဓိတာပฏิသန္ဓိတာ၄ပါးနော်အထပฏิသန္ဓိတာဓမ္မပฏิသန္ဓိတာနိရောဓိပฏิသန္ဓိတာပฏิဘာနာပฏิသန္ဓိတာအဲ့ပฏิသန္ဓိတာ၄မျိုးမှာနံပါတ်1ပฏิသန္ဓိတာကဘာပฏิသန္ဓိတာအထပฏิသန္ဓိတာအထပฏิသန္ဓိတာဆိုတာဒုက္ခသစ္စာမှာဒုက္ခသစ္စာကိုသိတဲ့ဉာဏ်သာလို့ပြောမယ်ဆိုရင်ဒုက္ခသစ္စာ၌သိသောဉာဏ်သည်ဘာပฏิသန္ဓိတာလဲအထပฏิသန္ဓိတာအဲ့တော့ဒုက္ခသမုဒိညာဏဓမ္မပฏิသန္ဓိတာဒုက္ခဖြစ်ကြောင်းသမုဒိယသစ္စာဒုက္ခသစ္စာရဲ့ဒုက္ခဖြစ်ကြောင်းတရားကသမုဒိယသစ္စာဒုက္ခဖြစ်ကြောင်းသမုဒိယသစ္စာကိုသိတဲ့ဉာဏ်ကဘာပฏิသန္ဓိတာလဲဓမ္မပฏิသန္ဓိတာနှစ်ပါးရှိသွားပြီနော်ဒုက္ခသစ္စာကိုဒုက္ခသစ္စာလို့သိတာကအထပฏิသန္ဓိတာဒုက္ခဖြစ်ကြောင်းသမုဒိယသစ္စာကိုသမုဒိယသစ္စာလို့သိတဲ့ဉာဏ်ဒီဓမ္မပฏิသန္ဓိတာနောက်တစ်ခုကဒုက္ခនិរោធញ្ញាណံအထပฏิသန္ဓိတာတဲ့ဟောဒုက္ခချုပ်ရာအဖို့ယိနိဗ္ဗာန်တို့နော်အဲဆောက်တဲ့និរោធသစ္စာနော်ဒုက္ခချုပ်ခြင်းဖြစ်တဲ့និរោធသစ္စာကိုသိတဲ့ဉာဏ်ကဘာပฏิသန္ဓိတာအထပฏิသန္ဓိတာပဲဒုက္ခនិរោធဂាមិនិយပရိပဒါယញ្ញាណံဓမ္မပฏิသန္ဓိတာဒုက္ခရဲ့ချုပ်ရာနိဗ္ဗာန်သို့ရောက်ကြောင်းအချင်းစင်လေမဂ်ကင်10ပါဟလာဒုက္ခချုပ်ရာနိဗ္ဗာန်သို့ရောက်ကြောင်းအချင်းစင်အဲဒီအချင်းစင်ကဘာလဲမဂ်ကင်10ပါအချင်းစင်ကဘာသစ္စာမေဃသစ္စာဒုက္ခချုပ်ရာနိဗ္ဗာန်သို့ရောက်ကြောင်းအချင်းစင်ကိုသိတဲ့ဉာဏ်ဘာပฏิသန္ဓိတာလဲဓမ္မပฏิသန္ဓိတာပဲအဲ့တော့သစ္စာ4ပါးမှာနော်သစ္စာ4ပါးမှာပရိဘံနော်ပฏิသန္ဓိတာနဲ့ပတ်သက်ရင်သစ္စာ4ပါးမှာပฏิသန္ဓိတာ2ပါးပဲရှိအထပฏิသန္ဓိတာဓမ္မပฏิသန္ဓိတာဒုက္ခသစ္စာကိုဒုက္ခသစ္စာလို့သိတယ်အထပฏิသန္ဓိတာဒုက္ခဖြစ်ကြောင်းသမုဒယသစ္စာကိုသိရင်ဓမ္မပฏิသန္ဓိတာဒုက္ခချုပ်ရနော်និရောဓသစ္စာကိုမျက်မှောက်ပြုတဲ့နော်ဟလာនិရောဓသစ္စာမှာသိတဲ့ဉာဏ်အထပฏิသန္ဓိတာဒုက္ခချုပ်တဲ့နိဗ္ဗာန်သို့ရောက်ကြောင်းရှင်းစဉ်ကိုသိတဲ့ဉာဏ်ဓမ္မပฏิသန္ဓိတာသစ္စာ၄ပါးမှာပฏิသန္ဓိတာ2ပါးရပြီအဲ့တော့စောစောကပြောတဲ့အထပฏิသန္ဓိတာဓမ္မပฏิသန္ဓိတာဒီပฏิသန္ဓိတာတွေရဲ့အခေါ်အပေါ်အသုံးနှုန်းအဲ့ဒီအခေါ်အပေါ်အသုံးနှုန်းကိုဘာလို့ခေါ်လဲនិရောဓိတဲ့ခေါ်အပေါ်အသုံးနှုန်းဘာလို့ခေါ်လဲនិရောဓိအဲ့ဒီအခေါ်အသုံးအနှုန်းនិရောဓိကိုသိတဲ့ဉာဏ်ကဘာပฏิသန္ဓိတာလဲនិရောဓိပฏิသန္ဓိတာပฏิသန္ဓိတာ3ပါးရှိသွားပြီเนาะအဲ့တော့နောက်ပฏิသန္ဓိတာတစ်ခုကနံပါတ်4ပฏิသန္ဓိတာကပฏิဘာနာပฏิသန္ဓိတာပฏิဘာနာပฏิသန္ဓိတာဆိုတာဘယ်လိုအရာမျိုးလဲအဲ့ဒီအထပฏิသန္ဓိတာဉာဏ်ဓမ္မပฏิသန္ဓိတာဉာဏ်និရောဓိပฏิသန္ဓိတာဉာဏ်အဲ့ဒီဉာဏ်တွေကိုတစ်ဖန်ပြန်ပြီးသိတဲ့ဉာဏ်ဟုတ်လားတင်းနဲ့သုံးဖြစ်တယ်
ပရိသံဗိဒာညာ၃ပါးကိုပြန်၍သိသောဉာဏ်လီပฏิဘာနာပရိသံဗိဒာညာပါဠိသာရတာအကိုကရှိတယ်နော်တတရာဓမ္မာနိရုဒ္ဓာဗိလာပိညာဏံနိရုတိပฏิသံဗိဒာတဲ့နော်တတရာဓမ္မာနိရုဒ္ဓာဗိလာပိညာဏံနိရုတိပရိသံဗိဒာအထဓမ္မသူတို့ကပြောထားတယ်ဒုက္ခသမုဒယနိရောဓမဂ္ဂဆိုတဲ့အထပရိသံဗိဒာဓမ္မပရိသံဗိဒာဆိုတဲ့ခေါ်ဝေါ်အသုံးလုံးဟလားနိရောတိကိုသိတဲ့ညာနိရောတိပရိသံဗိဒာညာပฏิဘာနာပရိသံဗိဒာညာညာနေသူညာနံပฏิဘာနာပฏิသံဗိဒာညာနေနညာနံဆိုတာဘာကိုပြောတာလဲသောကပြောထားတဲ့အထပရိသံပိဒါညာဓမ္မပရိသံပိဒါညာနိရောဓိပရိသံပိဒါညာအဲ့ဒီညာတွေကိုနော်ပฏิဘာနာပရိသံပိဒါညာနေသူညာနာညာနေသူအထဓမ္မနိရောဓိပရိသံပိဒါညာတွေကိုညာနာတဖန်ပြန်၍သိတဲ့ညာကပฏิဘာနာပရိသံပိဒါပရိသံဗိဒါဘယ်နှပါရှိပါလဲ၄ပါเนาะအဲ့ဒါကိုအဘိဓမ္မာဒုတိယအတွဲစာမျက်နှာ300ခွန်မှာအဲ့လိုအသေးပဲဖွင့်ဆိုချက်ရှိအဲ့တော့အဲ့ပရိသံဗိဒါဉာဏ်ဒီမှာသောကပြောတဲ့ပရိသံဗိဒါဉာဏ်ဒီမှာသစ္စာ၄ပါးကိုထိုးထွင်းသိတတ်တဲ့ဉာဏ်ဒီဟာအထပရိသံဗိဒါဉာဏ်ဓမ္မပရိသံဗိဒါဉာဏ်နှစ်ချက်เนาะသစ္စာ၄ပါးဒုက္ခသမုဒယနိရောဓမဂ္ဂသစ္စာ၄ပါးအဲ့ဒီစာလေးပါးကိုထိုးထွင်းသိတတ်တဲ့ဉာဏ်လေးကိုအာထပိသံပိဒဉာဏ်ဓမ္မပိသံပိဒဉာဏ်ဟာကိုလည်းမှတ်ထားရနော်နောက်တစ်ချက်ကဒုက္ခသစ္စာဒုက္ခသစ္စာဆိုတာဘာလို့ဒုက္ခသစ္စာလို့ခေါ်ရလဲအံခေတေနပြင်စုပါရဏကန္တာဒုက္ခဓမ္မစကြာတော့အဲဒီလိုတွေသိနေကြနော်အံခေတေနပြင်စုပါရဏကန္တာဒုက္ခအကျဉ်းအားဖြင့်ဥပါဒာနဲ့ခန္ဓာ၅ပါးဒီဘာသစ္စာလဲဒုက္ခသစ္စာအဲဒါကြောင့်ဒုက္ခသစ္စာအမြရတွေဥပါဒာနဲ့ခန္ဓာ၅ပါးဥပါဒာနဲ့ခန္ဓာ၅ပါးကိုအချင်းချုပ်လိုက်ရင်ဘာတွေရမလဲရုပ်တရားနာမ်တရားဟုတ်လားအဲဒါကြောင့်မလို့ဒုက္ခသစ္စာအမြရတဲ့ဥပါဒာနဲ့ခန္ဓာ၅ပါးရုပ်တရားနာမ်တရားကိုထိုးထွင်းသိတတ်တဲ့ဉာဏ်အဲဒါဘာညာလဲအထပိသံပိဒဉာဏ်အဲ့ဒီအထပိသံပိဒဉာဏ်ကိုလည်းပဲတနည်းအားဖြင့်ဆိုရမယ်ဆိုရင်ဒုက္ခသစ္စာကိုထိုးထွင်းသိတဲ့အဉာဏ်လေဉာဏ်16ပါးမှာနာမရူပပရိစ္ဆေဒဉာဏ်ယင်ပတ္တိကပြောထားတာရှိတယ်ဝိပဿနာဉာဏ်16ပါးမှာဝိပဿနာလက္ခဏာ3နာမတင်ခင်မှာရှုစွာသိထားရမယ်ညာတပဉ္စံဖြင့်သိထားရမယ်ဒုက္ခသစ္စာအမြင်ရတဲ့ခန္ဓာ၅ပါးရုပ်တရားနာမ်တရားဟုတ်လားအဲ့တော့အဲ့ဒီရုပ်တရားနာမ်တရားကိုခွဲခြားစိတ်ပြပြီးတော့သိမယ်ဟုတ်လားအဲပရမထတရားတွေမှာဉာဏ်ဖြင့်စင်ကြယ်သွားပြီရုပ်တတ္တကိုရှုမယ်နာမ်တတ္တကိုရှုမယ်ရုပ်နဲ့နာမ်ကိုပူးတွဲရှုမယ်ရုပ်နဲ့နာမ်ကိုပိုင်းခြားပြီးတော့ရှုမယ်ချက်လေးချက်ဖြင့်အဆင့်၄ဆင့်ဖြင့်ရုပ်တရားနဲ့တရားတွေကိုပိုင်းခြားပြီးတော့ရှုမယ်ဒစင်တက်ပြီးတော့လက္ခဏာရတ္တပစ္စုပ္ပန်ပရထံဆိုတဲ့လက္ခဏာရစ္ဆုကနီးဖြင့်ရုပ်တရားနဲ့တရားတွေကိုပရမတ္ထဆိုင်အောင်ပရမတ္ထအမြင်တန့်ရှင်းစင်ကြယ်သောအောင်ရှုမှတ်နိုင်ပြီဆိုရင်ယုံနာပရမတ္ထတရားတွေမှာဉာဏ်ဖြင့်စင်ကြယ်သွားပြီအဲ့လိုဉာဏ်ဖြင့်စင်ကြယ်သွားတဲ့ပုဂ္ဂိုလ်ဟာဘာဉာဏ်ကိုရတယ်လဲနာမရူပပရိစ္ဆေဒဉာဏ်ဟုတ်ပြီနော်အဲဒါကြောင့်ဒုက္ခသစ္စာကိုထိုးထွင်းသိတဲ့နာမရူပပရိစ္ဆေဒဉာဏ်စတဲ့ဝိပဿနာဉာဏ်အနည်းအားဖြင့်ပြောမယ်ဆိုရင်ဝိပဿနာဉာဏ်မဉာဏ်ဟုတ်ပါနောက်တစ်ခုကတပုဒ္ဓယသစ္စာကိုသိတဲ့ဉာဏ်ကဘာဉာဏ်လဲဓမ္မပရိသံပိဒါဉာဏ်သောကနာမရူပပရိစ္ဆေဒဉာဏ်ဒုက္ခသစ္စာကိုသိတဲ့ဉာဏ်ဒီအထပရိသံပိဒါညာဒုတိယသစ္စာကိုသိတဲ့ဉာဏ်က
ဓမ္မပရိသံပိဒါညာအဲ့ဒီဓမ္မပရိသံပိဒါညာကလည်းပဲတနည်းအားဖြင့်ပြောရမယ်ဆိုရင်ပစ္စယပရိဂဟညာစတဲ့ဝိပဿနာညာဒါမှမဟုတ်ဝိပဿနာညာမညာအခုဘာလို့ခေါ်လဲဓမ္မပရိသံပိဒါအဲ့တော့ယောဂဝါစရပုဂ္ဂိုလ်တွေဟာဝိပဿနာကမ္မထာန်းကိုရှေ့ဥစွာနော်သီလတွေကိုခြေခံလို့သမာဓိကိုထူထောင်ပြီးတော့ရှုသိမ့်ရှုထိုက်တဲ့ရုပ်တရားနာတရားတွေကိုပိုင်းခြားပြီးတော့ရှုတယ်နာမရူပပရိစ္ဆေဒဉာဏ်ရအစင်တက်ပြီးတော့ခန္ဓာ၅ပါးရုပ်တရားနာတရားတွေရဲ့အကြောင်းတရားကိုရှာဖွေသိမ့်စီတယ်ကြောင်းကျိုးပရိစ္ဆေသမုပ္ပါဒ်ကိုရှုတယ်ပစ္စယပရိကဉာဏ်ရပြီပေါ့နော်အဲ့လိုပဲနာမရူပပရိစ္ဆေဒပစ္စယပရိကသမာဒနာဉာဏ်ဥဒရတရားဉာဏ်စတဲ့သင်္ဝိတ္တဆင်အထက်ပိုင်းဝိပဿနာဉာဏ်ရောက်သွားတဲ့အခါမှာအဲ့ဒီဝိပဿနာဉာဏ်တွေကိုတဖန်ပြန်ပြီးတော့ဘာလုပ်တာလဲဝိပဿနာရှုအဲ့ဒီရှုတဲ့အခါမှာအဲ့ဒီအထပိဋကပိဋကဉာဏ်ဓမ္မပိဋကပိဋကဉာဏ်အနေရတဲ့ဝိပဿနာဉာဏ်ကိုတဖန်ပြန်ပြီးတော့သိတဲ့ဉာဏ်ကပฏิဝိပဿနာဉာဏ်လို့ခေါ်တယ်ပฏิဘာနာပိဋကပိဋကဉာဏ်အဲ့ဒါကြောင့်မလို့ရှုစွာကျွန်တော်ဝိပဿနာရှုရမယ်ဆိုရင်ဝိပဿနာရဲ့အရှုခံတရားဒုက္ခသစ္စာကိုဒုက္ခသစ္စာလို့ဟိုတိုင်းမှာသာသိဖို့ဒီပရမတ်နာပရမတ်တရားတွေကိုဉာဏ်သင်ရှင်းအောင်ပရမတ်ထစိုက်အောင်ရှုရဒုက္ခဖြစ်ကြောင်းသမုဒယသစ္စာတရားတွေကိုနားလည်အောင်ကြောင်းကျိုးပရိစ္ဆေသမုပ္ပါဒ်တွေကိုရှုမှသိသိရဟုတ်လားအဲ့တော့ဘင်္ဂဉာဏ်တို့လိုဝိပဿနာဉာဏ်ပိုင်းရောက်ပြီးဆိုရင်ညာတင်စညာတင်စဥဘောပိဝိပဿတိဆိုတာဟုတ်လားအရှုခံဖြစ်တဲ့ကြောင်းတရားနဲ့တကွာသောခန္ဓာ၅ပါးယုတ်တရားနံတရားတွေကိုအမြဲပုံကိုဉာဏ်နဲ့မြင်အောင်ကြည့်အိဋ္ဌာလို့ရှိရတယ်လို့ဒီချင်းပြချင်းတန်ကြတွေဖြင့်အငြင်းပါနှိမ့်ဆက်ခံရတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ဒုက္ခလို့ရှိရတယ်လို့နော်အပျက်စီးပဲခိုင်မာအကျိခဲခိုင်မာအနှစ်သာရအပြင်တည်နေတဲ့အတ္တမဟုတ်တဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်အနတ္တလို့ရှိတယ်ဒါဝိပဿနာဉာဏ်တစ်ချက်အဲ့ဒီဝိပဿနာဉာဏ်ကိုလည်းနောက်ထပ်ဝိပဿနာဉာဏ်နဲ့ပြန်ပြီးတော့ရှုရနာတ္တဉာဏ်နဲ့စဥဘောပိဝိပဿတိဆိုနော်ဝိဇ္ဇာဖြစ်လို့သင်္ခါရဖြစ်တယ်ဝိဇ္ဇာချုပ်လို့သင်္ခါရချုပ်တယ်ဝိဇ္ဇာဖြစ်တယ်အိဇာဒုက္ခအနတ္တဟုတ်လားသာသီဖြင့်ရှုရအဲ့တော့ဘင်္ဂဉာဏ်ပိုင်းမှာအဲ့ဒီရှုတဲ့ဉာဏ်ကိုနော်ဝိပဿနာမနောဒ္ဒရိကဝိသိဇောတွေကိုနောက်ဝိပဿနာဉာဏ်နဲ့အစဉ်ပြန်ပြီးတော့ရှုရဟုတ်လားအဲ့ဒါကြောင့်မလို့စောစောကအထပရိသံပိဒါနော်ဓမ္မပရိသံပိဒါအနိယတဲ့ဝိပဿနာဉာဏ်တွေကိုတဖန်ပြန်ပြီးတော့သိတတ်တဲ့ပฏิဝိပဿနာဉာဏ်လို့ခေါ်ရတယ်ပฏิဘာနာပရိသံပိဒါဉာဏ်ကိုနော်တဖန်ပြန်ပြီးတော့သိရှိနိုင်မှာဖြစ်တယ်ဘုဒ္ဓနော်ထပရိသံပိဒါဓမ္မပရိသံပိဒါ និរោធិပရိသံပိဒါပฏิဘာနာပฏิသံပိဒါပရိသံပိဒါ၄ပါးသဘောတရားလေးတွေပေါ့နော်အဲ့မှာသိစရာလေးတွေရှိတယ်ဝတ္တသစ္စာနဲ့ဝိဝတ္တသစ္စာသစ္စာနဲ့ဘာသစ္စာဝတ္တသစ္စာနဲ့ဝိဝတ္တသစ္စာအဲ့တော့ဝတ္တသစ္စာဆိုတာဘာတွေလဲဝိဝတ္တသစ္စာဆိုတာဘာတွေလဲအဲ့တော့အကိုးအကားတွေရှိပါတယ်နော်အဘိဓမ္မာထပ်ကထာဒုတိယတွဲစာမျက်နှာတရားနံပါတ်6မှာဝတ္တသစ္စာဝတ္တသစ္စာဒီသစ္စာနှစ်မျိုးကိုလည်းခွဲခြားပြီးတော့ပြထားတာရှိတထပုရိမာနိတွေသစ္စာနိဝတံပစ္စည်းမာနိဝေဝတံအဲ့သစ္စာ၄ပါးဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမေဃသစ္စာသစ္စာ၄ပါးအဲ့သစ္စာ၄ပါးမှာရှင်းဖြစ်တဲ့ရှင်းဖြစ်တဲ့သစ္စာဆိုတာဘယ်နှပါးလဲနှစ်ပါးပေါ့နော်ဒုက္ခသစ္စာနဲ့သမုဒယသစ္စာအဲ့ဒီနှစ်မျိုးကသန္တရာဝတ်မှာလက်ပတ်နေတဲ့သစ္စာလဲဝတ္တသစ္စာသန္တရာဝတ်၌လက်ပတ်တဲ့သစ္စာမို့လို့သူကိုဝတ္တသစ္စာပုရိမာနိတွေ့သစ္စာဒုက္ခသစ္စာသမုဒယသစ္စာဒီသစ္စာရှေ့ပိုင်းဖြစ်တဲ့သစ္စာနှစ်မျိုးကိုဝတ္တသစ္စာလို့ခေါ်တယ်ပစ္စည်းမာနိဝိဝတံနောက်ဖြစ်တဲ့သစ္စာနှစ်မျိုး
အဲ့တော့သင်္ခါရတဲ့အငြိမ့်တဲ့နိဗ္ဗာန်တရားတော်မြတ်ဆိုတဲ့လောကုတ္တရာနိရောဓသစ္စာနဲ့အဲ့ဒီနိရောဓသစ္စာကိုထင်ဖောက်သိမြင်တတ်တဲ့အရိယာမဉ္ဇဉ်နဲ့ရှင်တွဲနေတဲ့မဂ္ဂင်တရားကိုကဘာလဲ၈ပါအဲ့မဂ္ဂင်တရားကို၈ပါးကဘာသစ္စာလဲဒုက္ခချုပ်ရာနိရောဓနိဗ္ဗာန်တို့ရောက်ကြောင်းခြင်းစဉ်အဲ့ဒါကြောင့်ဇေဒီကားချက်မှာခေါင်းစဉ်ပါကိုတဲကThe noble eightfold path leading to the cessation of suffering nibbana ဒုက္ခချုပ်ရာနိဗ္ဗာန်သို့ရောက်ကြောင်းမဂ်ကင်၈ပါးကျင့်စဉ်အဲဒီမဂ်ကင်၈ပါးကျင့်စဉ်ကအသစ္စာလေမေဃသစ္စာဝိဝတ္တသစ္စာနော်ဝိဝတ္တသစ္စာဆိုတာသံသရာဝတ်ကခင်းချုပ်ရာဖြစ်တဲ့ဝိဝတ္တသစ္စာသစ္စာ၄မျိုးမှာဝတ္တသစ္စာဝိဝတ္တသစ္စာ၄မျိုးဝိပဿနာကမ္မဋ္ဌာန်းကိုစီးဖြန်းတော့မဲ့ယောဂီပုဂ္ဂိုလ်တွေဟာမိတို့ဝိပဿနာကမ္မဋ္ဌာန်းရှုတော့မယ်ဆိုရင်ဝတ္တသစ္စာဖြစ်တဲ့အနေပါလေဒုက္ခသစ္စာနဲ့ဒုရီယသစ္စာတွေကိုဝိပဿနာကမ္မဋ္ဌာန်းစီးဖြန်းတဲ့အမှုပြုရမယ်အဲ့တော့ဝိပဿနာစီးဖြန်းမယ်ဆိုရင်ရှုစွာဒီနေ့နေထိုက်တဲ့ခန္ဓာ၅ပါးရုပ်တရားနာမ်တရားဒုက္ခသစ္စာဒီခန္ဓာ၅ပါးရုပ်တရားနာမ်တရားဟာအကြောင်းမဲ့ဖြစ်လာတာမဟုတ်ဘူး။ဖန်ဆင်းရှင်တွေဖန်ဆင်းလို့ဖြစ်လာတာလည်းမဟုတ်ဘူး။အကြောင်းတရားကြောင့်ဖြစ်တဲ့အကျိုးသစ္စာတွေပဲဒုက္ခတရားတွေပဲ။နောင်ကျူပရိစ္ဆေသမုပ္ပါဒ်ကိုရှုတဲ့အခါမှာဒုရီယသစ္စာကိုသိရှိသွားတယ်နော်။အဲဒါကြောင့်ယောဂဝိသရပုဂ္ဂိုလ်တွေဟာဝတ္တသစ္စာအမြင်ရတယ်၊ဒုက္ခသစ္စာနဲ့သမုဒယသစ္စာ။ခန္ဓာ၅ပါးရုပ်တရားနာမ်တရားအကြောင်းကျိုးပရိစ္ဆေသမုပ္ပါဒ်တရားတွေကိုဝိပဿနာကမ္မဋ္ဌာန်းစီးပြန်ခြင်းအမှုကိုပြုရမယ်။ဝိဝတ္တသစ္စာတရားနှမျိုးနော်ဝိဝတ္တသစ္စာနှမျိုးကတော့ဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပြန်ခြင်းမရှိဘူးလို့ဒါပြီးတော့မှအဋ္ဌကထာမှာဒီလိုရှင်းလင်းချက်တွေပြထားတယ်။အဲ့တော့ဝိပဿနာဉာဏ်ရဲ့အရှုခံအာယုန်တွေရနော်ဝိပဿနာရဲ့အရှုခံအာယုန်ပါလိမ့်မယ်။အဲ့တော့သုံးကပြောတယ်အတိပ္ပယ်ဖွင့်ဆိုချက်ပါဠိတော်တွေအဋ္ဌကထာတွေမှာလာတဲ့အတိုင်းပဲယောဂဝဆရပုဂ္ဂိုလ်ဟာဝိပဿနာကမ္မထံကိုစီးဖြန်းတော့မယ်ဆိုရင်เนาะဘာတွေရှုရမလဲဒုက္ခသစ္စာတရားစုဒုမူရသစ္စာတရားစုတွေကိုဝိပဿနာရှုပွားရမယ်အဲ့တော့ဝိပဿနာဆိုတာဘာကိုပြောတာလဲအနေစာတိဝတိနဝိဝိတေဟိအာကာရေဟိဓမ္မေပတ္တိတိဝိပဿနာဝိပဿနာဆိုတာကအနေစာသတိတို့ဆွမ်းဖြင့်အမျိုးမျိုးသောချင်းရာတို့ဖြင့်ဒုက္ခသစ္စာဓမ္မသမုဒိယသစ္စာဓမ္မတို့ကိုရှုပွားတတ်လို့ဘာလို့ခေါ်လဲဝိပဿနာလို့ခေါ်တယ်နော်အဲတော့အဲ့ဒီလိုမျိုးထပ်ကထာရဲ့ရှင်းလင်းတင်ပြထားတဲ့အတိုင်းပဲဝိပဿနာဆိုတာဒုက္ခသစ္စာဓမ္မနဲ့သမုဒိယသစ္စာဓမ္မတွေကိုအနေစာဒုက္ခအနတ္တလို့တမျိုးမျိုးသောအချင်းအရာတွေဖြင့်ရှုပွားသုံးသပ်ခြင်းကိုဒါဝိပဿနာရှုတယ်လို့ခေါ်တယ်နော်ဝိပဿနာရှုပွားခြင်းလို့ခေါ်တယ်အဲတော့ကမ္မထံပိုင်းကိုပြန်ပြီးတော့ခြုံပြီးတော့ပြောလိုက်မယ်ဆိုရင်ကမ္မထံမှာနှစ်မျိုးပဲရှိသမထကမ္မထံနဲ့ဝိပဿနာကမ္မထံဒီဒီကားချက်ကိုပြန်အောင်ပြုလိုက်မယ်ဆိုရင်နော်နေဆုံးခြေကအပြင်၅ပါးသီလကိုစောင့်တည်မယ်ဆိုရင်သီလဝိတ္တုဖြစ်လို့အစင်တက်ပြီးတော့စေတဝိတ္တုဖြစ်ဖို့အတွက်သမထကမ္မဋ္ဌာန်းဒီ၄၀တွေကကမ္မဋ္ဌာန်းတစ်ခုအပြင်သမာဓိထူထောင်ရမယ်အရာကြောင့်မလို့အဲ့ဒီရဆိုထားတဲ့အတိုင်းပဲသီလတွေစောင့်တည်ပြီးတဲ့အခါမှာကမ္မဋ္ဌာန်း၄၀တက္ကတစ်ခုနဲ့သမာဓိထူထောင်လို့ရကမ္မထံ40တဲ့ကကမ္မထံတနည်းနည်းဖြင့်ဘောဤသာမန်ကတော့စာထုစာယောဂီတွေကိုအနာပါနကျင့်စဉ်ဖြင့်စတင်ပြီးတော့သမာဓိထူထောင်ဖို့သင်ပေးတယ်။သမာဓိထူထောင်လို့အောင်မြင်ပေါက်ရောက်သွားပြီဆိုရင်တစ်ဆင့်တဲ့ဝိပဿနာကမ္မထံသွားလို့ရတယ်။ဝိပဿနာကမ္မထံမှာတော့ပြောပြထားတဲ့အတိုင်းเนาะကမ္မထံ2မျိုးပဲရှိတယ်ဝိပဿနာကမ္မထံ။သမထမှာတော့ကမ္မထံ40ရှိပေမဲ့ဝိပဿနာကမ္မထံမှာတော့ကမ္မထံ2မျိုးပဲရှိတယ်။ရုပ်ကမ္မထံနဲ့နာကမထံအဲဒီတော့ဒုက္ခသစ္စာဓမ္မသမုဒိယသစ္စာဓမ္မအဲဒီတော့အကြောင်းအကျိုး
တရားတွေကိုဝိပဿနာရှုမှတ်ရမင်းတဲ့နော်အဲ့တော့လောကီဝိပဿနာဉာဏ်နဲ့ထိုးထွင်းသိရမယ့်သစ္စာ၄ပါးဆိုလည်းရှိတယ်အဲ့တော့သစ္စာဆိုတာနော်လောကီသစ္စာ၄ပါးလောကုတ္တရာသစ္စာ၄ပါးလောကုတ္တရာသစ္စာ၄ပါးရှိတယ်လို့နော်အဲ့တော့သစ္စာ၄ပါးတရားရှိတယ်လို့နော်လောကီဝိပဿနာဉာဏ်ဖြင့်ထိုးထွင်းသိရမယ့်သစ္စာ၄မျိုးဆိုလည်းတခါရှိတယ်အဲ့တော့ဒုက္ခသစ္စာအောင်ပါဠိတော်နော်အောင်ပါဠိတော်မှာဘယ်လိုမျက်စွာပြန်ဟောထားလဲသံခိတေနပိစုပါဒနခန္ဓာဒုက္ခဓမ္မစကြောင့်မှလည်းဒီတိုင်းဟောထားတယ်နော်အဲ့တော့ဓမ္မစကြဝဠာတုမာတိဗရာတုစတဲ့နော်ဒေသနာတော်မှာလာရှိတဲ့အတိုင်းခန္ဓာဘယ်နှပါလဲခန္ဓာ၅ပါးပိစုပါဒနခန္ဓာပိစာအဘဂုဏ်သောဥပါဒာနော်ဥပါဒာနဲ့ခန္ဓာဥပါဒာနဲ့ခန္ဓာဆိုတာနော်ဒီခန္ဓာ၅ပါးယုတ်တရားဉာဏ်တရားတွေကိုဘာနဲ့ဆွဲလန်းထားကြလဲ။အနာတရားတွေမာနတရားတွေဒိဋ္ဌိတရားတွေဖြင့်ဆွဲလန်းပြီးတော့ဘယ်လိုဆွဲလန်းပြီးတော့ယူကြရလဲ။အာဘေခန္ဓာ၅ပါးယုတ်တရားဉာဏ်တရားဟာငါလို့ဆွဲထားကြ။ငါဟာလို့ဆွဲထားကြ။နော်အာဘေငါဟာဘေငါဥစ္စာဘေလို့တဏှာတရားတွေမာနတရားတွေဒိဋ္ဌိတရားတွေနဲ့ဆွဲလန်းပြီးတော့ယူအပ်လို့ဥပါဒာနခန္ဓာ၅ပါးလို့ခေါ်တယ်။ရူပဥပါဒာနခန္ဓာ၊ဝေဒနုပါဒာနခန္ဓာ၊သင်ညုပါဒာနခန္ဓာ၊သင်္ခါရုပါဒာနခန္ဓာ၊ဝိညာဉ်ုပါဒာနခန္ဓာ၊ဥပါဒာနခန္ဓာဘယ်နှပါ၅ပါး။ဒီဥပါဒာနခန္ဓာ၅ပါးကဘာသစ္စာလဲ?ဒုက္ခသစ္စာ။အဲ့တော့ဥပါဒနခန္ဓာစတဲ့ဥပါဒနခန္ဓာဆိုတာဘာတွေလဲတခါမေးเสียရှိတယ်ရောမေးเสียရှိတယ်เนาะဓမ္မစကြာမှာတော့သံဃေနပိစုပါဒနခန္ဓာဒုက္ခလို့ပဲဟောထားเนาะအစာလေးပါးတရားကိုဓမ္မစကြာမှာဟောတဲ့အတွက်အရှင်ကွန်တေညကသောတာပန်ဖြစ်သွားတယ်ခြားသောသင်္ဆာဝကိ၅ဦးတွေက၄ဦးကတော့မသိသေးဘူးပေါ့เนาะမသိသေးတဲ့အတွက်မြတ်စွာဘုရားကဘာတွေပြန်ပြီးတော့ဟောရလဲ?နတ္တလက္ခဏာတို့ထပ်ပြီးတော့ဟောပေးရ။အဲ့တော့ဒုက္ခသစ္စာဥပါဒနာခန္ဓာ၅ပါးဆိုတာဘာတွေလဲ?နိုင်ဥပါဒိတော်မှာဆက်ပြီးတော့မြတ်စွာဘုရားဟောကြားပြန်တယ်။ယံကင်စီရူပံအတ္တိဒါနာဂတပစ္စုပန္နံဣဇေတံဝါမဟိတံဝါဟောလာရိကံဝါဒုက္ခုမံဝါဣနံဝါပဏိတံဝါယံဒူရေတံတိကေဝါသာတဝံဥပါဒာနိယံအယံဩသတိရူပုပါဒာနခန္တောတဲ့။နောက်ပိုင်းတော်ဒုတိယဥစာမျက်နှာ36အဲ့လိုမျိုးသစ္စာပြကဟောကြားထားတာရှိ။ဟန္တသုတ်တံတဲ့ဒေသနာတော်မြတ်မှာဘုရားရှင်ကိုယ်တော်မြတ်ဟောထားတာတဲ့အတိုင်းပဲ။အတ္တိဒါနာရသစ္ဆုပန္နာဣဇ္ဇတံဝဘိတံဝအတိတ်အနာဂတ်သစ္ဆုပံဣဇ္ဇတဆိုတာကိုယ်အတွင်းဘိတဆိုတာပြန်ပေါ့ဟောလာရိကဆိုတာအကျံဒုက္ခုမာအနုဤနာအယုတ်ပဏိတာအမျက်ဒူရာအဝေနန္ဒီကအနီဘယ်လိုမျိုးလဲ11မျိုးဒိတ်နာဂတ်သစ္ဆုပံဣဇ္ဇတဘိတဟောလာရိကဒုက္ခုမာဤနာပဏိတာဒူရာတန္တိကဆိုတဲ့17မျိုးသောအချင်းအားဖြင့်တည်နေတယ်။ဘာလို့အာယုံလဲ?အာသဝတရားတွေအာယုံ။ယုတ်တရားဆိုတာဘာလို့အာယုံလဲ?အာသဝတရားတွေအာယုံ။အာသဝတရားတွေအာယုံဖြစ်တဲ့အနာဒိဋ္ဌိတို့ဒီကြောက်အပ်တယ်၊ကံ၊အာဤအကျိုးတို့ဆုပ်အပ်တဲ့ယုတ်တရားအစုပုံ။အဲဒီယုတ်တရားအစုပုံကိုဘာလို့ခေါ်လဲ?ရူပပါဒနခန္ဓာအလားတူပဲ17မျိုးသောအချင်းအပြင်တည်နေတယ်ဝေဒနာတရားစုပုံဉာဏ်ညာတရားစုပုံသင်္ခါရတရားစုပုံဝေဉဏ်တရားအစုအပုံအသီးသီးကိုလေဝေဒနုပါဒနခန္ဓာသင်္ညုပါဒနခန္ဓာသင်္ခါရုပါဒနခန္ဓာဝေဉာဏုပါဒနခန္ဓာအသီးသီးခေါ်ဆိုနိုင်ကြောင်းကိုအဲ့ဒီခန္ဓာတော့နော်အောင်ပါရောခန္ဓာသုတ်တံဒေသနာတော်မှာမြတ်စွာဘုရားကဆက်လက်ပြီးတော့ဟောတော့နော်
အဲ့ဒါကြောင့်မလို့မြတ်စွာဘုရားဟောထားတဲ့အရရသောဒေသနာအတိုင်းပဲတစ်မျိုးသောသောကတိနာမည်ပစ္စုပန်စတဲ့12မျိုးသောအချင်းအားဖြင့်တည်နေတဲ့ဥပါဒနခန္ဓာ၅ပါးရုပ်တရားနာမ်တရားတွေကဘာသစ္စာလဲဒုက္ခသစ္စာနော်ဒုက္ခသစ္စာဘုဒုက္ခသစ္စာသိဖို့အတွက်နော်ကနာမဒေဝံဆလံနဲ့ငါပဲငါပဲငါဥစ္စာပဲလို့ဆလံပဲယူရပဲ12မျိုးသောအချင်းအပြည့်တည်နေတဲ့ခန္ဓာ၅ပါးရုပ်တရားနာမ်တရားကိုရှုမှတ်ဖို့မလိုဘူးလားရှုမှတ်ဖို့လိုတယ်ရှုမှတ်သိသိမယ်ဆိုရင်ဘာသစ္စာလဲဒုက္ခသစ္စာဒုက္ခသစ္စာကိုပြည့်တဲ့ဉာဏ်ရမယ်အထာပိတံပိတံအဲ့တော့သမုဒိယသစ္စာဆိုတာကဘာလို့လဲဒုက္ခသစ္စာသမုဒိယသစ္စာအဲ့တော့ဘုရားရှင်ကသစ္စာဝိပင်ပါဠိတော်မှာသမုဒိယသစ္စာကိုဘယ်နှမျိုးခွဲတယ်လဲ5မျိုးခွဲပြီးတော့ဟောထားတယ်သမုဒိယသစ္စာဘယ်နှမျိုးခွဲပြီးတော့ဟောတယ်လဲ5မျိုးခွဲပြီးတော့ဟောထားတယ်နော်အဲ့တော့5မျိုးမှာနံပါတ်1ကတဏှာတရားကိုလည်းဘာသစ္စာလဲသမုဒိယသစ္စာလို့ဟောထားနံပါတ်1တဏှာကိုလည်းသမုဒိယသစ္စာလို့ဟောကြားထားတယ်နံပါတ်2တဏှာနဲ့တကွာကျွင်းတဲ့ကိလေသာတွေကိုလည်းအားလို့ခေါ်လဲကျွင်းတဲ့ကိလေသာအားလို့သစ္စာကတဏှာကိုသမုဒိယသစ္စာနံပါတ်1ကတဏှာနဲ့တကွာသောကျွင်းကြံတဲ့ကိလေသာအားလုံးကိုလည်းဘာသစ္စာလဲသမုဒိယသစ္စာလို့ဟောထားတယ်နံပါတ်3တဏှာနဲ့တကွာကျွင်းကိလေသာတွေကျွင်းအကုသိုလ်တရားအားလုံးတွေအဲ့ဒါတွေကဘာသစ္စာလဲသမုဒိယသစ္စာတွေနံပါတ်4ကတဏှာရဲ့ကျွင်းတဲ့ကိလေသာရဲ့ကျွင်းတဲ့အကုသိုလ်အားလုံးကိုပြီးတော့အာတောတရားတွေအာယုန်တွေဖြစ်တဲ့အာလောဘအာဒောသအာမောဟဆိုတဲ့ကုသလမူလ3ပါးကိုလည်းဘာလို့ခေါ်လဲသမုဒိယသစ္စာလို့ဟောထားတယ်နံပါတ်5ကတဏှာရဲ့ကျွင်းတဲ့ကိလေသာရဲ့ကျွင်းတဲ့အကုသိုလ်ရဲ့အာသောတရားရဲ့အာယုန်ဖြစ်တဲ့ကုလမူလ3ပါးရဲ့အာသောတရားရဲ့အာယုန်ဖြစ်တဲ့ကျွင်းတဲ့ကုသိုလ်တရားအားလုံးကိုလည်းဘာသစ္စာလို့ခေါ်လဲသမုဒိယသစ္စာလို့ဟောထားတယ်အဲ့ဒီသစ္စာဝိပင်းဒေသနာကိုပဲရည်ညွှန်းပြီးတော့သမောဟဝိနောဒီထထာနဲ့ဝိသုတိမေအထထာမှာလည်းဘလို့ဖွင့်ထားသလဲလို့ဆိုလို့ရှိရင်တထာယတမကုသလကုသလကမ္မအာဝိသေသေနနမုဒိယသစ္စန္တိသစ္စဝိပင်ကေဝုတ္တံတဲ့အိဘေကစေတနာစေနာနဲ့ရှင်ဘက်တံပြုတ်တရားတရားနော်စေနာရဲ့စေနာနဲ့ရှင်ဘက်တံပြုတ်တရားလို့အထုမပြောရဘဲနဲ့ဘလို့ပြောရလဲသန္တရာဝုတ်ကိုလက်ပတ်စေတတ်တဲ့ကုသိုလ်ကံအကုသိုလ်ကံမှန်သမျှကိုလေအလုခေါ်လေသမုဒိယသစ္စာလို့သစ္စာဝိပင်ပါဠိတော်မှာမြတ်စွာဘုရားဟောထားတယ်ဟုတ်တယ်နော်သန္တရာဝတ်ကိုလည်းပတ်စေတဲ့ကုသိုလ်နော်အကုသိုလ်မှသန္တရာဝတ်ကိုလည်းစေတာမဟုတ်ဘူးကုသိုလ်တရားတွေကလေဟုတ်လားဝတ္တသစ္စာတွေကသန္တရာဝတ်ကိုလည်းစေတတ်တာနော်ဟုတ်လားလူချမ်းသာနဲ့ချမ်းသာဖျားပါလို့ဤလို့ဆုတောင်းပြီးတော့ပြုတဲ့ကုသိုလ်ဒါလည်းပဲဝတ္တသစ္စာတွေသန္တရာကိုလည်းပတ်စေတတ်တဲ့ကုသိုလ်ကံတွေပဲအဲဒါကြောင့်ရှေးဆရာတွေကဘလို့ဆုံးမတယ်နော်အဲတော့လူချမ်းသာနဲ့ချမ်းသာကိုတောင်းတပြီးတော့ဒါနကုသိုလ်တွေလုပ်မယ်သီလကုသိုလ်တွေနော်စောင့်တည်မယ်ဘာဝနာကုသိုလ်တွေပွားများမယ်ဆိုရင်နော်အဲတော့အိုရပါလို့ဤနာရပါလို့ဤတရားပါလို့ဤလို့ဆုတောင်းတာ ਨੇ အတူပဲဘာကြောင့်လဲဘဝခန္ဓာကိုဘဝချမ်းသာတွေကိုဟလာတောင်းတပြီးတော့ကုသိုလ်ကောင်းမှုလုပ်တာဖြစ်တဲ့အတွက်အိုရပါလို့ဤနာရပါလို့ဤတရားပါလို့ဤလို့ဆုတောင်းပြီးတော့ကုသိုလ်လုပ်တာ ਨੇ အတူတူပဲအဲဒါကြောင့်မလို့เนาะကျေးဇူးတော်ကောင်းကြီးတွေကမြတ်စွာဘုရားကဟုတ်လားကုသိုလ်ကောင်းမှုလုပ်တဲ့အခါမှာဝတ္တနေတိတကုသိုလ်နဲ့ဝိဝတ္တနေတိတကုသိုလ်အဲဒါကြောင့်ကုသိုလ်ပြုတိုင်းပြုတိုင်းဗုဒ္ဓဘာသာဝင်တွေမှာဘယ်လိုဆုတောင်းကြလဲဒီတမ်းမေပုံညာနိဗ္ဗာန်တပစ္စယောဟောတုဒီပြုရတဲ့ကုသိုလ်ကောင်းမှုတွေဟာအဖို့နိဗ္ဗာန်ရဖို့အတွက်အားကြီးတဲ့ထောက်ပံ့ဖြစ်ရပါလို့ရှင်ဣဒံမေပုံညာတဝိခေယဝဟံဟောတုဣဒံမေပုံညာနိဗ္ဗာန်တပစ္စယောဟောတုမဖို့နိဗ္ဗာန်ကိုဒီမန်တောင်းတပြီးတော့ကုသိုလ်ကောင်းမှုပြုရင်ပါဝိဝတ္တနေတိတကုသိုလ်ဟုတ်နော်သန္တရာဝတ်ကိုလဲပစီတက်လို့
အဲ့ဒါကြောင့်မလို့အကုသိုလ်မှသံသရာဝတ်ကိုလဲစေတာမဟုတ်ဘူးကုသိုလ်တရားတွေကလည်းပဲသံသရာဝတ်ကိုလဲစေတယ်အဲ့ဒါကြောင့်အင်ဂုတ္ထုနော်အင်ဂုတ္ထရနိကေတိကနိပတ်ဒိဋ္ဌာယနာသုံးပါဘုရားရှင်ကအလိုဟောကြားတယ်လေဆိုရင်အတမင်္စဘေခဝေဒုက္ခသမုဒယံအရိယသစ္စာအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပံနာမရူပပစ္စယသလယတနာသလယတနာပစ္စယဖတ်တော်ဖတ်တာပစ္စယဝေဒနာဝေဒနာပစ္စယတဏှာတဏှာပစ္စယဥပါဒါနာဥပါဒါနာပစ္စယဘဝဘဝပစ္စယသာတိသာတိပစ္စယသရမရဏံသောကံပိတိဝံဒုက္ခဒေါမနတုပါယတာသံဘဝန္တိဧဝမေတ္တတကေဝလတာဒုက္ခခန္တတသမုဒယောဟောတိဣဒံဟောစတိပိခဝေဒုက္ခသမုဒယံအရိယသစ္စာအင်္ဂုတ္ထုပါဠိတော်မှာအတွဲစာမျက်နှာ188မှာဒီလိုမြတ်စွာဘုရားကဆုံးမထားနော်အဲဒီဘက်ကယဟန်တို့ဒုက္ခဖြစ်ကြောင်းသမုဒိယအရိယသစ္စာတရားဟုသည်ဘယ်နည်းဝိဇ္ဇာဖြစ်ခြင်းကြောင့်သင်္ခါရတို့ဖြစ်ကုန်၏သင်္ခါရတို့ဖြစ်ခြင်းကြောင့်ဝိညာဉ်ဖြစ်၏ဝိညာဉ်ဖြစ်ခြင်းကြောင့်နာယုတ်ဖြစ်၏နာယုတ်ဖြစ်ခြင်းကြောင့်သလယတနာသလယနာဖြစ်ခြင်းကြောင့်ဖတ္တာဖတ္တာဖြစ်ခြင်းကြောင့်ဝေဒနာဝေဒနာဖြစ်ခြင်းကြောင့်တဏှာဖြစ်တယ်တဏှာဖြစ်ခြင်းကြောင့်ဥပါဒံဥပါဒံဖြစ်ခြင်းကြောင့်ဘဝဘဝမှာကာမဘဝနဲ့ဥပပတ္တိဘဝနဲ့ဘာရန်ဖြစ်ခြင်းကြောင့်ဘဝဖြစ်၏ဘဝဖြစ်ခြင်းကြောင့်ဇာတိဖြစ်၏ဇာတိဖြစ်ခြင်းကြောင့်ဇရာမရဏဖြစ်၏တံပိစ္ဆဒုပ္ပအင်္ဂါယတ်နော်ဒါကရီဒေဝဒုက္ခဒေါမတာဥပါယတာတို့လည်းဖြစ်ကြဤသို့လည်းချမ်းသာမဖတ်တတ်သောဒုက္ခဒုံဒုက္ခအစုပုံ၏ဖြစ်ခြင်းသည်ဖြစ်၏ယဟန်တို့ဤကြောင်းကျိုးဆင်းရဲမှုပိစ္ဆဒသမုပ္ပတရားကိုဒုက္ခဖြစ်ကြောင်းသမုဒိယသစ္စာတရားဟု၍ခေါ်ဆိုအပ်ပေ၏ဒီလိုပိုက်တော်မှာဒီလိုသစ္စာပြဟောထားနော်သမောဟဝိနောနိထထာနေဝိသုရိမေထထာပရိသံဝိဒာမေကပါဠိတော်နော်ဗာမျက်နှာ50ကိုညွှန်းပြီးတော့ဒီဂါထာဖြင့်နော်ဒိသသမုပ္ပတရားရဲ့သဘောကိုအချင်းချုံပြီးတော့အဘိဓမ္မာအဋ္ဌကထာမှာလည်းအထာပုတ်လေးနဲ့နော်ဧသာထာတာရှိတယ်။ဒါသင်္ချိုမှာလည်းရှိတယ်။ဘိဓမ္မာထသင်္ဟာဆိုတဲ့သင်္ချိုကျမ်းမှာလည်းဒီပါဠိစာပိုက်ကလေးရှိတယ်။အတ္တိတေဟိတဝပင်္စဣဒာနိဖလပင်္စကံဣဒာနိဟိတဝပင်္စအာယတိဖလပင်္စကံနော်အဲ့ဒီဂါထာရင်းရဲ့သဘောတရားကဘာလဲ?သူဂါထာရဲ့အဓိပ္ပာယ်ကဘာလဲဆိုတော့အတိတ်ဘဝကပြည့်စုံပျိုးထောင်ခဲ့တယ်ဝိဇာဒနာဥပါဒံသင်္ခါရကံဆိုတဲ့အတိတ်အကြောင်းတရား၅ပါးကြောင့်အဲ့ဒီဖြစ်တယ်လေဝိညာဏနာယောသာလယတနာဖဒဝေဒနာပစ္စုပန်အကျိုးတရား၅ပါးထင်ရှားရှိအတိတေဟိတဝပင်္စဣဒာနိဖလပင်္စကံဣတဝပင်္စအကြောင်းတရား၅မျိုးအဝိဇာဒနာဥပါဒံဟုတ်လားတရားတွေကြောင့်ဝိဇာဏဥပါဒံကံသင်္ခါရနော်ကံသင်္ခါရအကြောင်းတရား၅မျိုးကြောင့်ဘာတွေဖြစ်တယ်လဲဣဒာနိဖလပင်စကံအကျိုးတရား၅မျိုးဝိညာဏယောသာလယရဏဖတာဝေဒနာအစုပန်အကျိုးတရားယခုတက္ကရမအပေါင်းသူတော်ကောင်းတို့ဥပဇင်းတို့တွေရရှိထားတဲ့ခန္ဓာသည်ဘာလဲဒုက္ခသစ္စာအတိတ်ဘဝကကိုပြည့်စုံပျိုးဆောင်ထားခဲ့တယ်ကံသင်္ခါရကံသင်္ခါရဆိုတာလည်းပဲဟုတ်လားဝိဇ္ဇနာဥပါဒံမချမ်းရံပဲနဲ့ဒီကံတရားတွေဟာအကျိုးတရားမပေးနိုင်ဘူး။ဒါကြောင့်လဲဆိုတော့ဘုရားရှင်တွေယန္တရှင်မြတ်ကြီးတွေကုသိုလ်ကောင်းမှုမလုပ်ကြဘူးလား။လုပ်ကြတာပေါ့နော်။ဘုရားရဲ့ကုသိုလ်ကောင်းမှုလုပ်တဲ့လူရှိသေးလား။ဒေသင်္ချေနကမ္ဘာတိမံပါရမီဖြည့်စင်ကလည်းပဲသူမတူတဲ့နော်ပါရမီတွေနဲ့ဖြည့်ကျင့်ပြီးတော့မှဘုရားရှင်ဖြစ်ရ။ဘုရားရှင်ဖြစ်တော့လည်းပဲသူမတူတဲ့နော်ကုသိုလ်ကောင်းမှုအလုပ်တွေကိုရသည်မသစ္စာပြားကနော်အလိုအလျောက်ချေချွတ်တဲ့အလုပ်နဗဒါနဓမ္မဒါနစီနာတိဆိုတဲ့အတိုင်း55ဝါပလုံးမနှမ်းမနေဓရဝရီမေးသမျှဓရဝရီအတွက်
နော်လူနဲ့ဗမာတရဝါတွေအတွက်အချိန်ပေးပြီးတော့သူ့ဘုရားတစ်ခုလုံးကိုပေးရနော်ဘယ်တော့ယေရှုကြီးတယ်လဲဟုတ်တယ်နော်အဲ့တော့ကုသိုလ်ကောင်းမှုတွေအများကြီးပြုလုပ်ခဲ့တယ်ဒေသင်ခြေကဘာသိမ်းပါရမီစီဝရခံမှလည်းကုသိုလ်ကောင်းမှုတွေလုပ်ခဲ့ဘုရားရှင်ဖြစ်တော်လည်းပဲ55ဝကာလပတ်လုံးမနာမနေနော်တရားဓမ္မဟောပြောမှုတရားတွေချွတ်ချွတ်မှုအလုပ်တွေကိုလုပ်ရအရှင်ဓမ္မရိုဆိုလည်းပဲဒါဟုတ်လားအေးရန်တံဃာတော်တွေနော်စုံဖုံးပေးတဲ့စွန်စားစက်မှာဒါဝေဝဆတွေလုပ်ပေးရနော်လုပ်ပေးတာပဲအဲကြောင့်ကုသိုလ်ကောင်းမှုအလုပ်တွေလုပ်ကြတာပဲတရားဘာဝနာအားထုတ်တာလည်းကုသိုလ်ကောင်းမှုအလုပ်တွေလုပ်တယ်ဖလာသမာဘဝင်စားတယ်ကုသိုလ်ကောင်းမှုလုပ်တာနော်ရရှင်ကိုယ်တော်မြတ်ဆိုလည်းမားတဲ့အချိန်တည်းကသာဓုခေါ်နေတဲ့အချိန်ပိုင်းတွင်းမှာကိုပဲသမာဘတ်တွေဝင်စားရကုသိုလ်ကောင်းမှုနော်အဲ့လိုလုပ်တဲ့ကုသိုလ်ကောင်းမှုတွေဘာကြောင့်အကျိုးမပေးတာလဲဘာကြောင့်အကျိုးမပေးတာလဲဆိုရင်နော်အဲ့တော့ဝါခန္ဓာကိုဖြစ်စေတဲ့ဘဝနိဂံလေးကဆိုတဲ့လောဘနော်အဲတဏှာနဲ့တကွာသောကိလေသာတရားတွေကိုရတ္တမဖြင့်ပယ်တတ်နိုင်ပြီးဖြစ်တဲ့အတွက်ကြောင့်ဝိဇာဒနာဥပါဒံခြံထားမှုမရှိတဲ့အတွက်ခန္တင်္ခါရတရားတွေကဝိညာဏယုတ်တလယနာဖသဝေနာစတဲ့အကျိုးတရားတွေကိုဖြစ်စေသလားဖြစ်စေတော့နော်မဖြစ်စေတော့အဲ့ဒါကြောင့်မလို့ဘုရားတို့တွေပြစ္ဆုတ်ပါမှာပြည့်စုံပြောထောင်ထားတဲ့နော်ဝိဇာနာဥပါဒံခန္တင်္ခါရဆိုတဲ့ပြစ္ဆုတ်ပံအကြောင်းတရား၅ပါးကြောင့်လည်းပဲအနာဂတ်မှာဘာတွေဖြစ်ဦးမလဲဣဒာနိတောပင်္စအာယတိန်ဖလပင်္စကံပြစ္ဆုတ်ပံမှာယခုဒါနတွေလည်းပြုကြတယ်သီလလည်းစောင့်တည်ကြဘာဝနာလည်းပွားများကြသေးတယ်နော်ဝိဇာနာဥပါဒံခြံတဲ့ကံဆိုတဲ့ပြစ္ဆုတ်ပံအကြောင်းတရား၅ပါးထင်ရှားရှိနေသေးတယ်၍အနာဂတ်မှာလည်းဝိညာဏယုတ်သလယနာဖသဝေနာဆိုတဲ့အနာဂတ်အကျိုးတရား၅ပါးတွေကထင်ရှားဖြူမှာပဲတဲ့နော်အဲဒါကြောင့်မလို့ဒီဂါထာရက်ကလေးကိုနော်ရေးသားထားဒါကလည်းပဲပါဠိထပ်ထမှာလာတဲ့အတိုင်းရေးသားထားတဲ့ဂါထာပုတ်ပဲအဲ့ဒီထပ်ပါနော်သောကပြောတဲ့ဂါထာရဲ့ဆွင်းသဘောတရားအားလားနော်ကြောင်းကျိုးဆွံ့နယ်မှုတနည်းအားဖြင့်ပြောမယ်ဆိုရင်ပဋိစ္စသမုပ္ပါဒ်တရားတွေကိုအချင်းချုပ်လိုက်မယ်ဆိုရင်ဘာနဲ့ဘာပဲရှိလဲအကြောင်းနဲ့အကျိုး cause and effect ဒါပဲရှိတယ်အကြောင်းနဲ့အကျိုးအကြောင်းဆိုတဲ့သမုဒယသစ္စာအကျိုးဆိုတဲ့ဒုက္ခသစ္စာခန္ဓာ၅ပါးအကြောင်းတရားနဲ့အကျိုးတရားအကြောင်းတရားတွေကသမုဒယသစ္စာတရားစုအကျိုးတရားတွေကဒုက္ခသစ္စာတရားစုအဲ့ဒါကြောင့်အဝိဇ္ဇာတဏှာဥပါဒနာသင်္ခါရကံတွေကဘာသစ္စာနမုဒိယသစ္စာတရားတွေပဲဝိညာဉ်နာယုသာလယနာဖသဝေနာတွေကဘာသစ္စာလဲဒုက္ခသစ္စာတွေပဲဒါတွေကအခြေခံတွေပေါ့အခြေခံတွေဖြစ်တဲ့အတွက်အားလုံးဒါတွေကိုသိပြီးသားဖြစ်ပါနော်အဲ့တော့ဒုက္ခသစ္စာနမုဒိယသစ္စာဒါတွေလောကီသစ္စာနော်နောက်တော့နော်ဝိပဿနာဉာဏ်ဖြင့်သိရမယ့်သစ္စာဘာသစ္စာလဲနိရောဓသစ္စာတဏှာရဲ့တဏှာတရားတွေအကျဉ်းချုပ်မရှိကုံစင်အောင်ချုပ်ငင်းခြင်းကိုနိရောဓသစ္စာပဲတဏှာရဲ့ကျဉ်းကိလေသာတွေရဲ့အကျဉ်းချုပ်မရှိကုံစင်ချုပ်ငင်းခြင်းတဏှာရဲ့ကျဉ်းကိလေသာရဲ့ကျဉ်းအကုသိုလ်တရားတွေရဲ့အကျဉ်းချုပ်မရှိအကုံစင်ချုပ်ငင်းခြင်းတဏှာရဲ့ကျဉ်းကိလေသာရဲ့ကျဉ်းနဲ့အကုသိုလ်တရားအတော်တရားတွေအာယုံဖြစ်တဲ့ကုသလမူလတရား၃ပါးအဲ့ဒီတရားတွေအကျဉ်းချုပ်မရှိကုံစင်အောင်ချုပ်ငင်းခြင်းကိုနိရောဓသစ္စာနံပါတ်5တဏှာရဲ့ကျဉ်းချမ်းတဲ့ကိလေသာရဲ့ကျဉ်းချမ်းတဲ့အာကုသို့တရားအာသောတရားတဲ့အာယုံဖြစ်တဲ့ကုသလမူလ3ပါးအာသောတရားတဲ့အာယုံဖြစ်တဲ့ကျဉ်းချမ်းတဲ့ကုသို့တရားအားလုံးနော်ကျဉ်းချမ်းမရှိအကုံစင်ချုပ်ငင်းခြင်းကိုဘာလို့ခေါ်လဲနိရောဓသစ္စာလို့သစ္စာဝိပင်ပါဠိတော်မှာလည်းမြတ်စွာဘုရားဟောတော်မူထားတယ်။နောက်တစ်ခုအင်္ဂုတ္တပါဠိတော်တိကနိပတ်ဒိဋ္ဌာယနာတို့မှာလည်းမြတ်စွာဘုရားဟောတော်တာရှိသေးတယ်။ဘလို့ဟောတယ်လဲ။အတ္တမင်းသောဘိက္ခဝေဒုက္ခနိရောဓံအရိယသစ္စာဝိဇာယတွေဝအာတိတဝိရာဂာနိရောဓာသင်္ခါရနိရောဓောသင်္ခါရနိရောဓာဝိညာဏနိရောဓောဝိညာဏနိရောဓာနာမရူပနိရောဓောနာမရူပနိရောဓာသလယနာနိရောဓောနော်ပယလာဇာတိနိရောဓာသရမရဏံဒုက္ခပိဒေဝဒုက္ခဒေါမနတုပါယတာနိရောဇန္တိ
Evam vitata kevalata dukkha khandata nirodho hoti idam usati bhikkhave dukkha nirodha ariya dissa no engotu bairo bhama dwe samena 198 ma yano dukkha chu chang nirodha dissa tiya so da ba le avisa rida lin jwa jam ma shi gung sin chu chin chang dangara ro chu chin ningkhara ro chu chin chang vinyan chu yi vinyan chu chin chang nan yo chu yi nan yo yi chu chin chang tala yana di chu yi tala yana yi chu chin chang phata chu chin chang vedana vedana chu chin chang tanna tanna chu chin chang upada chu chin chang bhava kama bhava upapati bhava ri ya chu de kama bhava chu lo sati chu de sati chu lo sara marana ri chu de ogambe deva dukkha domanda upayata tiya ri ga le chu ko nya de ဤသို့လျှင်ချမ်းသာမဖတ်တတ်တော်ဒုက္ခရုံဒုက္ခစုပုံဤချုပ်ခြင်းသည်ဖြစ်၏။ယံတို့ဤကြောင့်ကျိုးဆက်နွယ်မှုပြိဿသမုပ္ပါတရားတို့၏ချုပ်ငြိမ်းမှုကိုဒုက္ခချုပ်ရာနိရောဓအရိယသစ္စာတရားဟူ၍ဆိုအပ်၏။ဒုက္ခသစ္စာ၊ဒုရယသစ္စာ၊နိရောဓသစ္စာနော်။သစ္စာ၃မျိုးအဲ့ဒီမှာတတိပဋ္ဌာန်မှာလာတဲ့နော်ကျင့်စဉ်လေးနည်းနည်းလေးပြောလိုက်မယ်ပေါ့နော်။အဲ့ဒီအထက်မှာတော့နော်ဆလောကပြောခဲ့တဲ့ဒေသနာတော်မှာဝိဇာတနာဥပါဒံသင်္ခါရကံအကြောင်းသမုဒယသစ္စာတရားတွေသင်္ချာဖြစ်လို့သင်္ချာဖြစ်တဲ့အတွက်ကြောင့်ဘာတွေဖြစ်လဲဝိညာဏယုတ်သလယနာဖာသာဆိုတဲ့အကျိုးဒုက္ခသစ္စာတွေသင်္ချာဖြစ်ဖို့ဝိဇာတနာဥပါဒံသင်္ခါရကံဆိုတဲ့အကြောင်းသမုဒယသစ္စာတရားအကျဉ်းချံမရှိကုန်စင်အောင်နောက်တစ်ပတ်မဖြစ်ချင်းနော်အဖြစ်သောချုပ်ချင်းလို့ဆိုတဲ့နုပါရနိရောဓသဘောဖြင့်ခြုံငိမ့်သွားလို့ဝိညာဏယုတ်သလယနာဖာသဝေနာအကျိုးဒုက္ခသစ္စာခန္ဓာ၅ပါးယုတ်တရားနံတရားတွေပြိနိဗ္ဗာန်သုတိကိုနောက်ဆုံးထားပြီးတော့နောက်တဖန်မဖြစ်သောချုပ်ချင်းလို့ခေါ်ဆိုအပ်တဲ့အနုပါရနိရောဓသဘောဖြင့်ခြုံငိမ့်ဖို့အဲ့ဒါတွေကိုနေအောင်ရှုရအဲ့ဒီရှုဖို့အတွက်ရရှင်ကမာသီဗုဒ္ဓတုံးပါလေဘယ်လိုဟောထားလဲအားလုံးတော်တော်များများသိထားပြီးတဲ့အကြောင်းအရာပဲ။နောရိယဓမ္မာနုပ္ပတိဝါကာယသမိန်ဝိဟရတိ။ဘယဓမ္မာနုပ္ပတိဝါကာယသမိန်ဝိဟရတိ။နောရိယဓမ္မာနုပ္ပတိဝါကာယသမိန်ဝိဟရတိ။ဘူရိယဓမ္မာနုပ္ပတိဝါဝေနာတုဝိဟရတိ။ဘယဓမ္မာနုပ္ပတိဝါဝေနာတုဝိဟရတိ။နမုဒိယဝယဓမ္မာနုပ္ပတိဝါဝေနာတုဝိဟရတိ။နောရိယဓမ္မာနုပ္ပတိဝါစိတ္တသမိန်ဝိဟရတိ။သမုဒယဓမ္မာနုပ္ပတိဝါစိတ္တသမိန်ဝိဟရတိသမုဒယဝယဓမ္မာနုပ္ပတိဝါစိတ္တသမိန်ဝိဟရတိသမုဒယဓမ္မာနုပ္ပတိဝါဓမ္မေတုဝိဟရတိဝယဓမ္မာနုပ္ပတိဝါဓမ္မေတုဝိဟရတိသမုဒယဝယဓမ္မာနုပ္ပတိဝါဓမ္မေတုဝိဟရတိတို့နော်မြတ်စွာဘုရားကဒီလိုပါဠိမှာတုံးပါဒီလိုဟောပြောထားတယ်နော်အဲ့တော့အရာကိုအဲ့ဒီပါဠိတော်တွေကိုမာသီဗနာတုံးမှာလာတဲ့ပါဠိတော်တွေကိုအထောက်အထားတွေကလည်းပဲပြန်ပြီးတော့အဓိပ္ပာယ်ဖွင့်ဆိုချက်တွေနဲ့ပို့ပြီးတော့နားလည်အောင်သဘောတရားဓမ္မာနုပ္ပတိဝါတိအာတိတုပနာဝိဇာသမှုတယောရူပသမှုတယောတိအာတိနာနယေနပင်စာအာကာရေဟိရူပခန္ဓတသမှုတယောစဝယောစနေရီတ္တဘောပင်ညိတန္တယဣဒာသမုဒယဓမ္မာနုပ္ပတိဝါတိအာတိဝုတ္တံနော်အတိပ္ပယ်ကဘာပြောလဲဆိုတော့ဝိဇာတနာဥပါဒံသင်္ခါရကံဆိုတာပြောတယ်နော်အကြောင်းတရားတွေဝိဇာရဲ့တနာရဲ့ဥပါဒံရဲ့ကိရတဝကမ္မဝပေါ့နော်ဘောမြင့်အနေနဲ့ပြောမယ်ဆိုရင်ကိရတဝဝိဇာတနာဥပါဒံကမ္မဝဆိုတဲ့သင်္ခါရကံအဲ့ဒီအကြောင်းတရားတွေသမုဒယသစ္စာတရားတွေထင်ရှားဖြစ်လို့ကာယဝေဒနာစိတ္တဓမ္မအမြင်ရတယ်အကျိုးခန္ဓာ၅ပါးဒုက္ခသစ္စာတရားတို့သင်္ချာဖြစ်ပုံကိုယောဂီကဘာလို့ရမလဲရှင်းရမယ်နော်ဝိဇာနာဥပါဒံသင်္ခါရကံအကြောင်းတရားကြောင့်ခန္ဓာ၅ပါးယုတ်တရားနံတရားကာယဝေဒနာစိတ္တဓမ္မအမြင်ရတယ်အကျိုးခန္ဓာ၅ပါးဒုက္ခသစ္စာဖြစ်ပုံရှင်းဖို့လိုလားမလိုလားရှင်းရမယ်နံပါတ်2အချက်ကဝိဇာရဏဥပါဒံသင်္ခါရကံစတဲ့အကြောင်းသမုဒယသစ္စာတို့ရေအရတမတ်ကြောင့်အကျဉ်းချံမရှိကုန်စင်အောင်ခြုံငင်းသွားခြင်းကြောင့်နော်အရတမတ်ကြောင့်အရတမတ်ရသွားပြီဆိုရင်အကျဉ်းချံမရှိ
ကုံစင်အောင်ချုပ်ငင်းသွားတဲ့အတွက်ကြောင့်ကာယဝိညာဉ်စိတ္တဓမ္မအမိရတဲ့အကျိုးခန္ဓာ၅ပါးဒုက္ခသစ္စာတရားတွေပရိနိဗ္ဗာန်သုတိကိုနောက်ဆုံးထားပြီးတော့အကျဉ်းချုပ်မရှိကုံစင်အောင်ချုပ်ငင်းသွားခြင်းကိုလေဒီပုဂ္ဂိုလ်ကမြင်အောင်ရှုရမယ်ဒါဝိပဿနာရှုကမ္မန္တာတွေပါတယ်နော်အကြောင်းအကျိုး၂ရက်လုံးရောင်တရားအကျိုးတရား၂ရက်လုံးခဏမစဲတသေးသေးဖြစ်ပြီးတော့ပြက်နေတဲ့သဘောဝိပဿနာဉာဏ်ဖြင့်မြင်အောင်ကြည့်ပြီးတော့နေစာဒုက္ခအနတ္တလို့လက္ခဏာသုံးတာတင်ကဝိပဿနာရှုရမယ်ဘုရားဓမ္မနုပ္ပတိဘယဓမ္မနုပ္ပတိဆိုတော့အဲ့ဒါဘာလဲဆိုရင်သမာဓနာဉာဏ်ဥဒေယဘေယဉာဏ်ပိုင်းပေါ့နော်သမာဓနာဉာဏ်ဖြင့်နေစာဒုက္ခလက္ခဏာဒုက္ခအနတ္တလက္ခဏာသုံးတာတင်ရှုပြီးပြီဆိုရင်နော်သမုဒယဓမ္မနော်အဲ့တော့သမာဓနာဉာဏ်ဥဒေယဘေယဉာဏ်ဥဒေယဒသနာဝေယဒသနာရှုခွက်ဆိုတာရှိနော်အဲ့ဒီရှုခွက်တွေမှာနော်အဝိဇ္ဇာဖြစ်လို့သင်္ခါရဖြစ်ပုံအဝိဇ္ဇာချုပ်လို့သင်္ခါရချုပ်ပုံဥဒေယဒသနာကဝိဇ္ဇာဖြစ်လို့သင်္ခါရဖြစ်ပြီးသင်္ခါရဖြစ်လို့ဝိညာဉ်ဖြစ်ပြီးဒါတွေကိုဖြစ်တဲ့အနိစ္စဒုက္ခအနတ္တရှုရတယ်လို့ပဲအဝိဇ္ဇာချုပ်လို့သင်္ခါရချုပ်တယ်သင်္ခါရချုပ်လို့ဝိညာဉ်ချုပ်ပုံဒါတွေကိုလေဝိပဿနာဉာဏ်ဖြင့်ရှုရမယ်အဲ့တော့အကြောင်းတရားတွေချုပ်ငြိမ်းတဲ့အချိန်ကဘယ်အချိန်လဲ။ဘောဂရှင်းပြထားတဲ့ပါဠိထောက်ထားတဲ့အတိုင်းယောဂဝဆရပုဂ္ဂိုလ်တွေဟာအတိတ်ဘဝတုန်းကပြုစုပျိုးထောင်ခဲ့တဲ့ဝိဇာတနာဥပါဒံသင်္ခါရကံဆိုတဲ့သမုဒိယသစ္စာတွေကြောင့်ဒီဘဝမှာကာယဝေဒနာစိတ်ဓမ္မမြင်ရတဲ့အကျိုးဒုက္ခသစ္စာထင်ရှားဖြစ်ပုံအဲ့တော့အနာဂတ်တန်တရာထင်ရှားရှိနေသေးတဲ့လူတော်ကောင်းတွေအဖို့ဒီပစ္စုပန်မှာပြုစုပျိုးထောင်ထားတဲ့အခုပစ္စုပန်ဘဝမှာပြုစုပျိုးထောင်ထားတဲ့ဝေဇာနာဝရဏသင်္ခါရကံတွေအကြောင်းသမှုရိယသစ္စာတရားတွေထင်ရှားရှိတဲ့အတွက်ဘယဝေနာစိတ္တဓမ္မအကျိုးဒုက္ခတရားတွေထင်ရှားဖြစ်ပေါ်ဒါတွေကိုရှုရမယ်ဒါရင်လားမဟုတ်သေးဘူးအကြောင်းသမှုရိယတရားတွေအကျဉ်းချုပ်မရှိကုန်ဆင်းအောင်နောက်တဲ့တစ်ပတ်မဖြစ်သောချုပ်ခြင်းဟုပါစွာတဲ့နှုတ်ပါဒနေပြောတာသဘောအဖြစ်ခြုံငိမ့်သွားတဲ့အတွက်ကြောင့်အကျိုးခန္ဓာ၅ပါးဒုက္ခသစ္စာတရားတွေရဲ့အကျဉ်းချုပ်မရှိကုန်ဆင်းအောင်နောက်တစ်ပတ်ဖြစ်တဲ့ချုပ်ခြင်းဖြင့်ချုပ်ခြင်းလို့ခေါ်ဆိုရတဲ့အနှုတ်ပါဒနေရောဒသဘောအဖြစ်ခြုံငိမ့်မှုကိုဘာလို့ရမလဲဝိပဿနာဉာဏ်နဲ့ဉာဏ်ရှုရမယ်နော်အဲ့တော့ဘယ်အချိန်ခါမှာအကြောင်းတရားတွေကအဲ့ဒီလိုမျိုးခြုံငိမ့်သွားမလဲအကျိုးတရားတွေကအဲ့ဒီကဲ့သို့ချုပ်ငြိမ်းသွားမယ်ဆိုတာအဖြေကအာဒီကမှာဝိဇာနိရောဓောရူပနိရောဓောတိဧကမေကညာနိနအဝိဇာယအနုပါဒနိရောဓတောအနာဂတတရူပတအနုပါဒနိရောဓောဟောတိပစ္စယဘာဝေအဘာဝတောတဲ့နော်ဓမ္မတိကဒုတိယတွဲမှာအဲ့လိုမျိုးပြောထားတယ်အိဘေကအဝိဇ္ဇာချုပ်လို့ရုပ်ချုပ်ဤနော်အဝိဇ္ဇာချုပ်လို့ရုပ်ချုပ်ဤဆိုတာအမျက်ဆုံးသောအရိယာမဉ္ဇဉ်ဆိုတဲ့အရတ္တမတ်ကြောင့်အရိယာမတ်ဤတည်းမှာအရတ္တမတ်ကအမျက်ဆုံးပဲအဲ့တော့အမျက်ဆုံးဖြစ်တဲ့အရတ္တမတ်ကြောင့်အဝိဇ္ဇာရဲ့နောက်တဲ့တစ်ဖန်ဘယ်သောခါများမဖြစ်သောချုပ်ငြိမ်းခြင်းဖြင့်ချုပ်ငြိမ်းတော်ကိုခေါ်တယ်ဗာလေအနုပါဒနိရောဓသဘောနုပါဒနိရောဓသဘောဖြင့်ချုပ်ငြိမ်းသွားတဲ့အတွက်ကြောင့်အနာဂတ်ဖြစ်တဲ့ယုတ်တရားတွေဟာဒိဋ္ဌိဗန္ဒသုတိနော်အခိုက်နောက်ဆုံးဖြစ်မိယုတ်တရားရဲ့နောက်တဲ့တစ်ပတ်ဘယ်သောအခါမှမဖြစ်တော့ချုပ်ငြိမ်းခြင်းဒါကိုဘာလို့ခေါ်လဲနုပါဒနိရောဓသဘောဖြင့်ချုပ်ငြိမ်းခြင်းလို့ခေါ်တယ်အကြောင်းတရားတွေထင်ရှားမဖြစ်တဲ့အတွက်နော်အကြောင်းတရားတွေထင်ရှားမဖြစ်လို့အကျိုးတရားတွေကလည်းထင်ရှားမဖြစ်နိုင်ခြင်းထင်ရှားမရှိနိုင်ခြင်းကြောင့်ဟုတ်လားအဲဒါကြောင့်မလို့ဒါကိုအနုပါဒနိရောဓဓမ္မဒီကပါနော်အဲ့တော့ရှုရမယ့်ရှုခွက်ကဘယ်အချိန်မှာရှုရမလဲအဲ့ဒီရှုခွက်ကိုဝိသုဒ္ဓိမေအထကထာအညာနဲ့ဥဒေယဘယညာဆိုတာပြောထားတယ်နော်ဒေယဘယညာရှုခွက်တာဝိသုဒ္ဓိမေမှာလည်းရှိဝိပဿနာညာရှုခွက်ဥဒိယဗျာညာရှုကမှာအကျေရှုပွားနည်းအမိတက်ထားတယ်။ဥဒိယဗျာညာပိုင်းရှုပွားရန်ညွှန်ကြားထားတယ်တဲ့နော်။အဲဒါကြောင့်ဝိပဿနာအာသစ္စဖြစ်သေးတယ်။ယောဂဝဆရာပုဂ္ဂိုလ်တွေဟာဒုက္ခသစ္စာသမုဒိယသစ္စာမြင်ရတဲ့သင်္ခါရတရားတွေကိုနော်
လားဝိပဿနာဉာဏ်စဉ်အတိုင်းဝိပဿနာရှုပွားပြီးတော့ကုရိယပြဉ္ဉာဏ်ရပိုင်းရောက်သွားပြီပေါ့ဓမ္မရူပပရိစ္ဆေဒဉာဏ်ပစ္စယပရိကဉာဏ်ဓမ္မတဏဉာဏ်ဥရိယပြဉ္ဉာဏ်၄ဆင့်မြောက်ဝိပဿနာဉာဏ်နော်ဝိရိယပြဉ္ဉာဏ်ရောက်လာတဲ့အခါမှာဒီရှုခွက်ကိုရှုရအောင်မယ်ထပ်ပိုင်းဖြစ်တဲ့ဝိပဿနာတွေကိုတလားနိုင်ဖို့အတွက်အရိယမဉ္ဉာဏ်ဖွဉ္ဉာဏ်တွေကိုရဖို့အတွက်နော်ရည်မျောပြီးတော့ရှုပွားသုံးသပ်ရခြင်းဖြစ်တယ်အဲ့ဒါကြောင့်ဝိပဿနာဉာဏ်ကိုအာသစ္စေဖြစ်တဲ့နော်အာထုဆဖြစ်တဲ့နော်ယောဂီပုဂ္ဂိုလ်တွေအဖို့အဲ့ဒီချိန်မှာအရိယဖြစ်ပြီလားအဲ့ဒီအရိယဖြစ်ပြီလားအခုမှဉာဏ်စဉ်ဘယ်လောက်ပဲရောက်မလဲဓမ္မတဏဉာဏ်ဥရိယပြဉာဏ်နော်နမရူပစ္စယပစ္စယပရိကဓမ္မဥရိယ၄ဆင့်နော်၄ဆင့်ဆိုတာပုထုဆင့်အဆင့်မရှိသေးတယ်ဟုတ်တယ်မလားဥဟုတ်ရိပယါဓတမယ်္မနုပ္ပတိဝါဝေယဓမ္မနုပ္ပတိဝါအဲ့တော့အရိယမဖြစ်သေးဘူးနော်ပုထုဆင့်အဆင့်ပဲရှိသေးတယ်အရိယသူတော်ကောင်းတွေကနော်အဲ့ဒီရှုခွက်ကိုမရှုကောင်းလို့မဆိုလို့နော်ထက်တတ်တဲ့မဉ္ဇဉ်ဖွဉ္ဉာဏ်ရဖို့အတွက်ဓမ္မမုံမိဆိုင်ရာမိရရှိထားတဲ့ဖလသမဘက်ကိုဝင်စားနိုင်ရေးအတွက်ရှုရမှာပဲနော်ဖလသမဘက်ဝင်စားနိုင်ဖို့အတွက်ဆိုလို့ရှိရင်သူလည်းပဲအနန္တဘာယုတ်တရားနံတရားအတိတ်နာဂတ်ပစ္စုပန်တာရှုခံတရားတွေကိုသူရှုရမှာအခဏဲသုံးတန်တင်ရှုပြီးမှသာလဲသူဖလသမဘက်ဝင်စားရမှာဟုတ်တယ်နော်အဲ့တော့ရဟန္တာရှင်မြတ်တရားလည်းပဲကတံကလေးနာနာပရံဣဋ္ဌထာယဆိုတာသူ့မှာအရတ္တဖို့ရဖို့အတွက်နောက်ထပ်တစ်ပံချင့်စရာမလိုတော့ဘူးမလိုပေမဲ့လည်းပဲဖလသမဘက်ဝင်စားနိုင်ဖို့အတွက်ရှုခံတရားတွေပါလေခန္ဓာ၅ပါးယုတ်တရားနံတရားသောကအတိတ်နာဂတ်ပစ္စုပန်ဩလာလိကဒုက္ခမဣနာပိဏ္ဍသုဒ္ဓတန္တိကစတယ်သတ္တရောချင်းချင်းတည်နေတဲ့နောဥပါဒလက္ခဏာ၅ပါးကိုအိသဒုက္ခအနတ္တလို့အခဏဲသုံးတန်တင်ပြီးတော့ရှုရမှာပဲဖလသမဘက်ဝင်စားနိုင်ဖို့သူကရှုရရှုလို့ရဒါပေမဲ့နော်ပြောဆိုလိုတဲ့အချက်ကတော့ပုထုဇဉ်အဆင့်ပဲရှိသေးတယ်ယောဂီပုဂ္ဂိုလ်တွေအားလည်းပဲဥဒယတရားဉာဏ်ပိုင်းရောက်တဲ့အခါမှာဒီရှုခက်တွေကိုရှုရမှာပဲအဲကြောင့်ပုထုဇဉ်သူတော်ကောင်းတွေဟာဝိဇာတနာဥပါဒံသင်္ခါရကံအကြောင်းတရားတို့ရဲ့အရတမဉာဏ်ဤစွမ်းအကြောင်းချုပ်ငြိမ်းဖို့ယင်းအကြောင်းတရားတို့ချုပ်ငြိမ်းခြင်းကြောင့်ဒုက္ခန္ဓာ၅ပါးတို့ဘိနေဝနာသုတိကိုနောက်ဆုံးထပ်ကချုပ်ငြိမ်းသွားဖို့ဝိပဿနာဉာဏ်ဖြင့်ဉာဏ်ရှုရမယ်အဲ့ဒီရှုခက်ကယခုဘဝယန္တာဖြစ်မဲ့သူတွေအတွက်နော်ယခုဘဝအနာဂတ်ဘဝမှာယန္တာဖြစ်မဲ့သူတွေအတွက်နောက်အနာဂတ်မှာယန္တာဖြစ်တဲ့အချိန်မှာအဲ့အရတမဲ့ကြောင့်အဲ့ဒီအကြောင်းတရားတွေချုပ်ငြိမ်းတာကိုဉာဏ်အဝိပဿနာဉာဏ်ဖြင့်ရှုရမယ်ရှုခက်တည်းနော်ပုရဒေယောဂီပုဂ္ဂိုလ်တွေဝိပဿနာဉာဏ်ဟာအရတမကိုအာရုံယူနိုင်တယ်အဲ့လိုတော့မဟုတ်ဘူးနော်အရတမကိုသူတို့ဝိပဿနာဉာဏ်ကအရတမကိုအာရုံယူနိုင်တယ်လို့သူဆိုတာမဟုတ်ဘူးတဲ့နော်အဲ့ဒီနောင်နာကတ်မှာရရှိမဲ့အရတမဉာဏ်ရဲ့အစွမ်းကြောင့်အဲ့ဒီအကြောင်းတရားတို့ရဲ့ချုပ်ငြိမ်းမှုသဘောတရားကိုဉာဏ်ရှုရမယ်အဲ့လိုဉာဏ်ရှုနိုင်မယ်ဆိုရင်နော်အဲ့ဒီအကြောင်းတရားတွေရဲ့နောက်တစ်ဖန်ဘယ်တော့ခါမှအဖြစ်သောချုပ်ငြိမ်းခြင်းလို့ခေါ်ဆိုရတယ်နုပါဒနိရောဓဘောဖြင့်ချုပ်ငြိမ်းတဲ့အကျိုးခန္ဓာ၅ပါးတွေရဲ့ပြိနိဗ္ဗာန်သုတိကိုနောက်ဆုံးထားပြီးတော့နောက်တစ်ဖန်ဘယ်တော့ခါမှအဖြစ်သောချုပ်ငြိမ်းခြင်းနော်နုပါဒနိရောဓအပြင်ချုပ်ငြိမ်းပုံကိုဝိပဿနာဉာဏ်ဖြင့်ယူရမယ်ဒါအနာဂတ်ထပ်သွားပြီနော်အဲ့ဒီချုပ်ငြိမ်းပုံအမြင်ရှုခဲ့ရမယ်ရှုခဲ့ကဟုတ်လားဥရပြဉဏ်ကိုအာသစေဖြစ်တဲ့ပုထုဇဉ်ယောဂဝဆရာပုဂ္ဂိုလ်တဲ့အနာဂတ်ရှုခွတ်တတ္တာဖြစ်တယ်အရတမကလည်းမရသေးဘူးဗိနိဗ္ဗာန်ကလည်းမဆန်သေးဘူးဖြစ်တဲ့အတွက်အနာဂတ္တရူပတ္တာနုပါဒနိရောဓဟောတိအနာဂတ်ဖြစ်သောဒုတိယတို့ဤနော်နုပါဒနိရောဓနောက်ထပ်တစ်ဖန်အဖြစ်သောချုပ်ငြိမ်းခြင်းနော်ဖြစ်တယ်လို့မာတိကကဆရာတော်ကဖွင့်ဆိုထားတယ်ဟုတ်ပြီနော်ဒါကြောင့်မလို့အကြောင်းတရားထင်ရှားဖြစ်လို့အကျိုးတရားထင်ရှားဖြစ်ဖို့သိမြင်တဲ့ဝိပဿနာဉာဏ်ကိုပစ္စယတောဥဒယတဒနာနော်အဲ့တော့ပစ္စယတောဥဒယတဒနာပြီးတော့အကြောင်းတရားများဟာအနုပါဒနိရောဓဖြင့်ချုပ်ငြိမ်းလို့အကျိုးတရားတွေဟာအနုပါဒနိရောဓအပြင်ချုပ်ငြိမ်းဖို့သိမြင်တဲ့ဝိပဿနာဉာဏ်ကိုဘယ်လိုခေါ်လဲပစ္စယတောဝါယတဒနာဥဒယဗျာဉာဏ်ကိုနော်ပစ္စယတောဥဒယတဒနာပစ္စယတောဝါယတဒနာအဲ့ဒီနှစ်ရက်ပေါင်းကိုဘယ်လိုခေါ်လဲပစ္စယတောဥဒယဗျာဒတနာခန္ဓာတွေရဲ့ခဏအချင်းအဖြစ်တတ်တဲ့
နိဗ္ဗာန်လက္ခဏာကိုသိမြင်တဲ့ဝိပဿနာဉာဏ်ကိုခဏတော်ဥဒယတဒနာခဏတွေရဲ့ခဏအချင်းချုပ်ငြိမ်းမှုဝိပရိနာမလက္ခဏာကိုသိမြင်တဲ့ဝိပဿနာဉာဏ်ကိုခဏတော်ဝရတဒနာဉာဏ်အဲ့ဒီနှစ်ရက်ပေါင်းကိုခဏတော်ဥဒယဘယတဒနာဉာဏ်အဲ့လိုခေါ်ဆိုတဲ့အကြောင်းကိုပြီးသုံးရမယ်ထောက်ထားမှာရှင်းလင်းပြီးတော့ပြောထားတယ်နော်အဲ့ဒါကြောင့်မလို့နော်အဲ့လိုမျိုးရှုတဲ့ယောဂီပုဂ္ဂိုလ်ရဲ့အဋ္ဌညာမှာသစ္စာတော်ဥဒိယဒသနာဉာဏ်ကြောင့်ဥဒိယသစ္စာတရားတွေသင်စွာရှိလာတယ်အနငါးပါးဒုက္ခသစ္စာတရားတွေကိုတိုက်ရိုက်ဖြစ်စေတတ်တယ်အကြောင်းအဲ့ဒီအကြောင်းကိုဘာအကြောင်းလို့ခေါ်လဲစနကအကြောင်းအဲ့ဒီစနကအကြောင်းကိုဝိပဿနာသမာဓိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိမြင်ကြောင်ဖြစ်ဝိသုရိမေနော်ဝိသုရိမေဒုတိယအတွဲအမှတ်160ခွန်မှာခန္ဓာတော်ဥဒိယဒသနာဉာဏ်ကြောင့်ဒုက္ခသစ္စာတရားတွေဟာထင်ရှားဖြစ်လာတယ်ဓာတိဒုက္ခကိုဝိပဿနာသမာဓိဉာဏ်ဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိမြင်တဲ့အတွဲကြောင့်ဖြစ်တယ်သစ္စာတော်ဝေယဒသနာဉာဏ်ကြောင့်နိရောဓသစ္စာတရားတွေထင်ရှားလာ၏အကြောင်းတရားတို့ရဲ့အနုပါဒနိရောဓသဘောအပြင်ခြုံငင်းခြင်းကြောင့်အကြောင်းတရားရှိသောအကျိုးတရားတို့၏အနုပါဒနိရောဓသဘောအပြင်ခြုံငင်းမှုကိုဝိပဿနာသမာဓိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိမြင်ခြင်းကြောင့်ဖြစ်၏နံပါတ်4ကြတော့ခန္ဓာတော်ဝေယဒသနာဉာဏ်ကြောင့်ဒုက္ခသစ္စာတရားတွေပင်ထင်ရှားဖြစ်လာ၏မရဏဒုက္ခကိုဝိပဿနာသမာဓိဉာဏ်ဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိမြင်ခြင်းကြောင့်ဖြစ်၏အဲ့ဒါကြောင့်မလို့ယောဂီပုဂ္ဂိုလ်တွေရဲ့ပစ္စယတော်ဥဒိယဒသနာဉာဏ်ခန္ဓာတော်ဥဒိယဘယဒသနာဉာဏ်ဆိုတဲ့3မျိုးသောဥဒိယဘယဒသနာဉာဏ်လေးဟာဘာသစ္စာလဲလောကီမေဃသစ္စာဟုတ်လားတကယ်နော်နည်းနည်းတော့ခက်ခဲတယ်နော်ခက်ခဲပေမဲ့လည်းလူလေ့လာမယ်ဒါစာမှဒီလိုပဲပါတယ်နော်အဲ့ဒါကြောင့်မလို့ယောဂီပုဂ္ဂိုလ်ရဲ့အဋ္ဌညာမှာမေဃသစ္စာတရားတွေဟာထင်ရှားဖြစ်လာတယ်နော်အဲ့ဒီ3မျိုးသောဥဒယဘယသဘောကိုမသိမိုင်မဲတွေ့ဝေနော်ရေမှုတမောဟတရားကိုတည်ငှအားဖြင့်တခဏနော်တည်ငှအားဖြင့်ဝိပဿနာသမာဓိဉာဏ်ပညာကပသက်တဲ့အတွက်ကြောင့်ဖြစ်တယ်ဝိသုတိမတ်မှာပြောထားတာနော်အဲ့ဒီအခါမှာဒီနေရာမှာယောဂဝဆရပုဂ္ဂိုလ်ရဲ့တဏ္ဍာမှာနံပါတ်1သစ္စာ4ပါးကိုသိမြင်တဲ့သဘောကဗာဒိဋ္ဌိလေအမာဒိဋ္ဌိအဲ့ဒီသစ္စာ4ပါးအာယုန်ပေါ်ကိုဝိပဿနာစိတ်ကိုရှေ့ရှုတင်ပေးခြင်းသဘောကသမာသင်္ကပ္ပာအဲ့ဒီသစ္စာ4ပါးအာယုန်ကိုသိအောင်ကြိုးစားအားထုတ်နေတာကသမာဝါယမအဲ့ဒီသစ္စာ4ပါးအာယုန်ကိုအမှတ်ရနေတဲ့သဘောကသမာတ္တိအဲ့ဒီသစ္စာ4ပါးအာယုန်မှာဘာဝနာစိတ်ငြိမ်ဝတ်စွာကပ်ပြီးတော့ဒီနေ့တဲ့သဘောကသမာတ္တိအဲ့ဒါကြောင့်မလို့လောကီတရားကိုဘယ်နှပါလဲ၅ပါအဲ့ဒီလောကီတရားကို၅ပါးဟာဝိပဿနာစိတ်တခဏတစ်ခုတစ်ခုအတွင်းမှာဉာဏ်တူဉာဏ်တူဖြစ်နေကြတယ်နော်လူတင်စောင့်တည်ထားတယ်သီလမဲခင်၃ပါနော်ဓမ္မဝါစာဓမ္မကမ္မနာဓမ္မအာစီဝပေါင်းလိုက်လို့ရှိရင်လောကီတရားကို၈ပါအဲ့လောကီမဲခင်တရားကိုဘယ်နှပါလဲ၈ပါအရာဘာသစ္စာလဲလောကီမေဃသစ္စာဟုတ်လားတိုင်းနော်အရာမေခင်တရားတွေနော်အရာဘာသစ္စာဖြစ်သွားပြီလေလောကသစ္စာခန္ဓာ၅ပါးယုတ်တရားနံတရား၁၁မျိုးသောအချင်းချင်းဒီနေတယ်ခန္ဓာ၅ပါးယုတ်တရားနံတရားခန္ဓာ၅ပါးယုတ်တရားနံတရားကိုဖြစ်စေတယ်ဝိဇ္ဇာတဏှာဥပါဒဏ်ခြံထားတယ်ကံသင်္ခါရသမုဒိယသစ္စာနော်ဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာပြီးတော့မဂ်ဉ္တယကို၈ပါမဂ္ဂသစ္စာဒါရီကဘာလဲလောကီမဂ္ဂသစ္စာဝိပဿနာဉာဏ်ဖြင့်သိရှိရမယ့်ပုထုဇဉ်အခိုက်အမာတွင်ကိုပဲဝိပဿနာဉာဏ်ဖြင့်ဒါသိရှိရမယ့်ရှုခံတရားတွေကိုဒါဖောက်ဆိုတော့ဘုရားကြီးကစာယံပါဠိထာဂရဝိသုရိမေကျမ်းစာတွေကနေထုတ်လုပ်ပြီးတော့သင်ပြထားခြင်းဖြစ်ပါတယ်အကြောင်းအာလောကဓမ္မပေါင်းသူတို့ကောင်းတို့တွေဟာလည်းပဲမြတ်စွာဘုရားရဲ့အဆုံးအမဖြစ်တဲ့ဒီအဆုံးအမဖြစ်တဲ့သီလသမားတိပညာမဂ်ရှင်၈ပါးကျင့်စဉ်တရားတွေကိုသိရှိပြီးတကလ
တိရှိထားတဲ့အတိုင်းတဆင့်ပြီးတဆင့်သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်ဆိုတဲ့သိက္ခာ3ပါးမဂ်ဂင်7ပါးကျင့်စဉ်တရားတွေကိုသိရှိပြီးသကာလသစ္စာ4ပါးတရားကိုမျက်မှောက်ပြုပြီးသကာလအလိုရှိတဲ့အချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာတရားတို့တရားမြတ်တွေကိုရလည်ရောက်လည်မျက်မှောက်ပြုလည်နိုင်အောင်စတဲ့တိုးပြီးတော့ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေကုန်သတည်း။သာဓုသာဓုသာဓုပါဗျာ